ကျေးဇူးတော်ရှင်အခမဟာပန္နိတမိုးကုတ်ဆရာတော်ဘုရားကြီးမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်10 ရက် 9 လ 96 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသစ္စာတရားနာမှုနှလုံးသွင်းမှန်မှုအမှတ်စဉ်နှင့်တရားတော်သာဝကပါရမီဉာဏ်ပြည့်သာဝကဖြစ်ဖို့သောတော်ဗန္ဒရာကနာဂံဖြစ်စီကလာဒီဘဝပရိနိဗ္ဗာန်သံမှုလို့ကိုအရေးကြီးလိုချင်ပါတယ်လို့ဆိုလို့ရှိရင်ဖြင့်တဲ့ဒီကောဂရိတပါဠိတော်ကသစ္စာဟောတဲ့ဆရာမတော်သစ္စာတရားနာရမယ်ဆိုတာရှင်းတာပါနော်သစ္စာတရားကိုနာပြီးသိချမ်းတဲ့ခန္ဓာကိုယ်ကြီးဟာဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာဒုက္ခသစ္စာပါလားရုပ်ရှိတဲ့ပုဂ္ဂိုလ်ကရုပ်ဒုက္ခသစ္စာပါလားလို့ဒီလိုပိုင်းခြားပြီးဒီကလာသိမယ်ဆိုလို့ရှိရင်ဒီဘဝတတ္တဗန္ဒနာကနာဂံယန္တာဖြစ်ပြီးခန္ဓာသတိငြိမ်းပါလိမ့်မယ်လို့ဒီကောပရိသပါဠိတော်လာတဲ့တမလေးကပြောခဲ့ဝတ်ကြကြအင်္ဂါဘယ်နှပါပါလဲပါပါလေသစ္စာတရားနာမှုသစ္စာကိုနှလုံးသွင်းမှုကောင်းပြီဒါဟုတ်ပြီတဲ့အဲ့ဒါကိုဓမ္မတွေဒီနေ့တခါသစ္စာတရားနာမှုစိတ်နံပါတ်ပြင်ရမရှိပါဘူးသစ္စာကိုနှလုံးသွင်းမှုဆိုတာတော့အဖြစ်အချက်ကလေးဘုံနိုင်ငံမှာပြီးတော့ဥပက္ခတုပဲထည့်ပါဦးနော်သစ္စာကိုသိတာကခန္ဓာကိုယ်ထဲမှာဇာဘုန်းကြီးတို့ကြားပြီးကြလားအောင်ခန္ဓာကိုယ်ထဲမှာသူရှိနေတာလေးတွေဟာဒုက္ခသစ္စာလေးတွေပါလားလို့ကြားလို့သိတာတမျိုးကိုယ်ကိုယ်တိုင်ကိုသုံးချက်ချက်ချပြီးသိတာကတမျိုးပြလိုက်ပါဦးဘာကြောင့်ဇာဘုန်းကြီးတို့တဲ့ခန္ဓာကြည့်တော့ဒါလေးတွေကဒုက္ခသစ္စာလေးတွေပဲခဏခဏဖြစ်ပြီးခဏခဏပြည့်နေတာလေးတွေဟာဒုက္ခသစ္စာပဲလို့ဆိုတာကဟောမိတို့မှတ်ရမုန်းနေတော့မှတ်ရကဆရာဘုန်းကြီးစီကဒီကပါအဲ့ဒီပါနေတာကတော့ဖြင့်သင်ကြားကြည့်ရဲ့ဝမသွားလားအဲ့ဒါအဲ့ဒီတမျိုးရဲ့နောက်ကိုယ်တိုင်းကိုပဲဩဆရာဘုန်းကြီးခေါ်တဲ့အတိုင်းကိုညာနဲ့သိရတာကလည်းဒါသုတ္တသစ္စာမှာတော့ဘာမှဉာဏ်ရမရှိအောင်မှန်တာပဲလို့ကိုယ်တိုင်းသိချက်ချက်ချပြီးသိတယ်တမျိုးဘာကြောင့်အဲ့ဒီသစ္စာသိမှုဒီသင်ကြားသိမှုကိုယ်တိုင်းသိချက်ချပြီးသိမှုဘယ်မျိုးပါဒါဖြင့်ဒါကတခါသိစွက်လိုက်တယ်လို့မှတ်ချက်သမှာနော်ဒါကဆရာသိစွက်လိုက်တော့ဘုန်းကြီးဟောတဲ့တရားဓမ္မတွေခန္ဓာကိုယ်ထဲမှာပြည့်ပြည့်နေတာလေးတွေကဒါလေးတွေဆရာဘုန်းကြီးဟောတဲ့အတိုင်းဒုက္ခသစ္စာလေးတွေကိုလို့ဆိုတာတော့ဆရာဘုန်းကြီးနဲ့မဆက်လိုက်စက်နော်။ဒါပေမဲ့ဆရာဘုန်းကြီးကစပြီးဒီကလာနေတော့ဒီသိကနေပြီးဟောမိတို့ပဲရှင်းတယ်ဥပက္ခတို့ပဲရှင်းတယ်ကိုယ်တိုင်ကိုဒီတော့ပြန်ဗျာဘယ်သူမှပြောတာကြားနေမဟုတ်တော့ပါဘူးကိုယ်တိုင်ညာထဲမှာကိုသင်ပါဘောသုံးချက်ချပြီးကြတာကိုယ်တိုင်ရှိတဲ့ကလေးဒုက္ခသစ္စာတော့ဉာဏ်လို့ရှိရင်ပြီးတယ်ဘာသာလာပြီးတာလဲသိမကြဘူးဘာလဲသစ္စာကိုနှလုံးသွင်းမှုမှာလဲသင်ကြားနဲ့နှလုံးသွင်းမှုတစ်မျိုးကိုယ်တိုင်သုံးချက်ချပြီးသိနှလုံးသွင်းမှုတစ်မျိုးလို့ဒီနေ့နည်းနည်းပြောလိုက်ပါဦးရှင်းကြလားဒါပါဖြစ်လို့ဘယ်ဝင်ကြီးများတော့ဒီဘဝရပါကြလို့ပြောတဲ့အခါဒါဆရာကဒါလေးဆက်ပြီးလို့ရှိရင်ဘုံဘုံပြီးဒီကလာဓမ္မတွေမှာတဲ့ရှင်းပါလိမ့်မယ်ဆိုတဲ့တွေ့သစ္စာကိုအလုံးစုံမှုလို့မနေ့ကကလုံးနဲ့ဒီကောပရိသတ်ကပြောလိုက်တယ်ဒါဆရာက
တ်တာနဲ့နှုံးပွင့်ကိစ္စမရှိပါဘူးဒါပွင့်ရမှာပဲသို့တော့နောက်ပွင့်ညာရက်မလားလို့လက်ကြည့်ပါများလားဒီဥစ္စာဆရာသမားပြောတာလည်းဟုတ်တာပဲကိုယ်ကိုယ်တိုင်ညာနဲ့စူးစိုက်ကြည့်လိုက်တဲ့အခါလည်းဒီဒုက္ခရှိတယ်ဆိုတော့အဲ့ဒီလိုဒီဒုက္ခကိုယ်ကိုယ်တိုင်ကြည့်လိုက်တဲ့အခါမှာလည်းအကြီးဆုံးဒုက္ခပဲလို့သုံးပြချက်ချနိုင်လို့ရှိရင်ဓမ္မတို့သုံးပြချက်ချတဲ့ဉာဏ်ဒီမဉဏ်ဒုက္ခသုံးပြချက်ချတော့ရှင်းကြလားဒီကဒီနေ့ပေါ်ပြောလိုက်တော့ဟောလင်းနေသွားလားဟောနေလင်းနေပါပြီတဲ့အဲ့တော့ဒါကဘယ်လိုအောင်ဆရာဘုန်းကြီးကတော့ပြောရပါလိမ့်မယ်လို့ဘယ်ကောင်ထုတ်လို့ရှိရင်ဖြင့်ဓမ္မတွေဟောသစ္စာတရားနာမှုသင်္နာပတ်သစ္စာနှလုံးသွင်းမှုသင်္နာပတ်ဆိုတော့သစ္စာနှလုံးသွင်းမှုဒီဘာမှမဘယ်မျိုးပါလဲဓမ္မပြောတဲ့အတိုင်းမှန်လိုက်တာဒါလေးမိမိရှိတဲ့ကခဏခဏဖြစ်နေတာလေးတွေဆိုတော့ဓမ္မနဲ့သက်ဒီကလာနေတော့တယ်ဆိုတော့မဆိုရက်အဲ့ဒီဓမ္မနဲ့သက်ဆိုဒီကလာနေတဲ့ပြင်ကိုယ်ကိုယ်တိုင်ရှုပါများလာတဲ့အခါကျတော့ပြောတာလည်းဟုတ်ပါပြီကိုယ်ညာနဲ့သင်္တာကလည်းဒီဒုက္ခကြီးကားလို့ဆိုလို့ရှိရင်ဘယ်ကျေးလို့မှမဖြစ်တဲ့ဒုက္ခပါလားသွားရမှာဖြစ်ဖြစ်ပါနေဆိုနေnhauသွားရမှာဖြစ်ဖြစ်ပါနေတော့ဘုန်းကြီးတို့ဓမ္မတွေဘယ်ကျေးလို့မှမလွတ်တဲ့ဒုက္ခပါလားအကြီးဆုံးဒုက္ခပါလားလို့ဆိုပြီးကိုယ်ညာနဲ့ကိုယ်သုံးပြချက်ချတယ်မလားဘူးလားဘောကြဒါဖြင့်သစ္စာနှလုံးသွင်းမှုမှာဓမ္မပြောတာကိုမှတ်ပြီးနှလုံးသွင်းမှုကကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်တဲ့နှလုံးသွင်းမှုကဆိုတော့ကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ချပြီးနှလုံးသွင်းလိုက်မှမိဘဘက်ကတူမထိုက်တယ်လို့မှာသိကြလားမထိုက်တယ်ဆိုတာဒါပါပဲဓမ္မမထိုက်တယ်ဆိုတာအဲဒီကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ချတော့မင်းတို့ဖတ်အားထုတ်နေတဲ့ပုဂ္ဂိုလ်တွေကိုသေချာပြောနေပါတယ်ကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ချလိုက်နေတဲ့ပြင်ကျမင်းတို့ရှုနေတဲ့သစ္စာဆိုတဲ့ဖြစ်တဲ့ကလေးဟာဒီလိုပတ်သက်ပြီးမောင်းနိုင်လို့ကြောက်သွားတယ်ကိုယ်ကိုယ်တိုင်ဒုက္ခဆိုတော့ကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ချတဲ့ဒုက္ခဆိုတော့ကိုယ်ကိုယ်တိုင်မဲ့ဒီဒုက္ခဟာယုံပြီးသားမုန်းပြီးသားမလို့ရှင်ပြီးသားမသိကြဘူးသိကြတော့ဒီပါပြရမယ်ကြောက်သွားဘာကြကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်တဲ့အချိန်ကျရင်ဒီလိုဖြစ်တဲ့ဒုက္ခတွေပတ်သက်တော့မယ်ဒါအလုသမားနိုင်နိုင်ရေးကြည့်တဲ့စကားကိုပြောနေတယ်နော်ဒီပါလေရင်းကြည့်ဘူးလားဒါရည်နိုင်ရေးကြည့်တယ်နော်ကိုယ်ကိုယ်တိုင်ဆုံးဖြတ်ချလို့ရှိရင်ဖြင့်ချလိုက်ပါပြီခင်ဗျာလို့ဒီလိုရှိပါများတဲ့ဥစ္စာဒီဒုက္ခအကြီးဆုံးဒုက္ခပဲဒုက္ခပြန်ပိုင်းခြားနိုင်ပါပြီဆိုပြီးကြတာဒီလိုဆုံးဖြတ်ချက်ချလိုက်တဲ့အခါကိုယ်မဲ့ဆိုင်တယ်မဆိုင်တယ်သိရဘာနဲ့ဆုံးဖြတ်ချက်ချမယ်လို့ပြောတော့ကြောက်သွားတာဆုံးဖြတ်ချက်ရင်းကြသူပါချက်ကြောက်သွားဒုက္ခကြောက်သွားဒါကမှလို့ဒုက္ခကြောက်သွားနေတဲ့ချိန်နဲ့တည်းမိမိတဏ္ဍာမှာဒုက္ခမရှိဘူးဆိုတာဉာဏ်ကမသိဘူးလားဒုက္ခမရှိဘူးဆိုတာသိမသိဘူးလားဒုက္ခမရှိတော့ဘူးဆိုတာသိတယ်ဒုက္ခရှိတော့မှလည်းသိတယ်ဒုက္ခမရှိဘူးဆိုတာဒုက္ခရှိတယ်သိတာကဒုက္ခသစ္စာပိုင်းခြားတယ်ဒုက္ခမရှိဘူးလို့သိတာကနိရောဓသစ္စာမျက်မှောက်ကြည့်တယ်ဟောဒီဉာဏ်နဲ့ဒီလိုတဲ့ပြီးမျက်မှောက်ကြည့်တယ်ရင်းပြီလားသမုဒိယသစ္စာလည်းဒုက္ခနဲ့ကတွဲချုပ်သွားပြီလို့လည်းမသိဘူးသိတယ်လေးချက်ကြီးမကြဘူးလားဒုက္ခရှိတာလည်းသိတယ်ဒုက္ခချုပ်တာဒုက္ခချုပ်တာကိုလည်းဉာဏ်နဲ့ဉာဏ်ရှိတာကိုသိတယ်ကိုယ်ဉာဏ်နဲ့ကိုယ်ပါဒီဉာဏ်လာတဲ့ကလည်းကိလေသာကိုပတ်သက်တဲ့တရားဖြစ်တယ်လည်းကြောင့်ကိလေသာကချုပ်သွားပြီဆိုတော့မသိဘူးဒါဖြင့်သစ္စာလေးပါးတစ်ပြိုင်နဲ့မထင်ဘူးဒါဖြင့်ကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ချရခြင်းသစ္စာလေးချက်တစ်ပြိုင်နဲ့ခံပါလိမ့်ကျမ်းမလားတော့များရေးကြည့်တယ်ဆိုတာချင်းအလုံးဓမ္မတွေဒါကြောင့်ဒီကျမ်းရဆိုလိုပြောပြီးကြတာနေရတော့အလုံးဓမ္မပြမဝမှုအကြီးဆုံးခရီးပေါက်တရားဟောမင်းတို့ဒုက္ခ
ခခတ်ပြီးငြိမ်းတာဟောဒီကြောင့်ဘာလုံးလိုက်ကြစမ်းပါဆိုတာကိုလည်းအားလုံးတရားဓမ္မတွေသိသွင်းရတယ်ကွာမသိသွင်းတဲ့အဲ့ဒါမနုခန္ဓာဒုက္ခငြိမ်းသွားတယ်တဲ့ခန္ဓာဒုက္ခငြိမ်းသွားပြီနဲ့ဆိုဟောဒီဒုက္ခအကြည့်တဲ့ဒုက္ခပဲလေသုံးတဲ့ချက်ချလိုက်တယ်ဒီဒုက္ခဘာဖြစ်သွားမှာကြောက်အဲ့တော့ဒီဒုက္ခကြောက်သွားပြီနဲ့တဲ့တရားဓမ္မတွေကမှတ်ရမှာကအလိုလိုကြောက်သွားတာလားအကြောင်းကြောက်ကိုကျွတ်ကြောက်တာလားလို့မင်းတို့ဝေဖန်လိုက်မင်းတို့ဆိုကြတယ်ဝမ်းနဲ့မှာသမုဒ္ဒရာချုပ်သွားပြီလေနေကြလားဝမ်းနဲ့မှာဘာချုပ်သွားလဲသမုဒ္ဒရာချုပ်သွားကြအကျိုးဒုက္ခဘာဖြစ်သွားအကြောင်းသမုဒ္ဒရာချုပ်အကျိုးဒုက္ခချုပ်တယ်ဆိုတာဓမ္မတွေသိသွားတော့ဘိုးတဲ့ဒုက္ခရသမုဒယချုပ်သွားပြီလို့သောတာပန်အလိုက်မချုပ်ဘူးလားဓမ္မတွေအဲ့ဒါဒီမှာဒီကနေ့ချုပ်ပါရဲ့ဒီကနေ့ဒုက္ခချုပ်ပါရဲ့မင်းတို့အရင်ပြောဘူးတဲ့လည်းမှတ်ထားတယ်ဓမ္မတွေလူကြီးမှာကြောင်းဆောက်တယ်နတ်ကြီးမှာပူပေါက်မတည်ခင်ကမပေါက်ဘူးလားပေါက်လူကြီးမှာအကုသိုလ်သောဘာရကမှာအကုသိုလ်တွေများနေတဲ့ပုဂ္ဂိုလ်အပေါ်မှာငရဲဦးတွေငရဲမိတွေဆိုတဲ့ပုံတွေကမပေါက်ဘူး။ဘာပြောရင်အရှင်းနဲ့ဖြစ်ဘူး။ဘုရားမျိုးမျိုးပြေးရတယ်။ဘာကြောင့်။ဒါပြင်မှာပုံပေါက်တာကိုကြရခြင်းငရဲဦးပေါ်နေမယ်ဆိုတာကိုရုံးကြောက်တယ်။တောက်တော့ပုံပေါက်တာကိုကြရတယ်ဆိုတော့တောက်တာလို့ကောင်းကျိုးခဲ့တာကိုမကောင်းတာလို့တော့မကောင်းကျိုးကြီးဟာတော့ဘာအရှင်းနဲ့ဖြစ်နေမလားဖြစ်နေမလား။ရှင်းနေတယ်ဆိုတာကိုကြတာအဲ့တော့ဒီကမေတို့ကဥပဒ္ဒကရှုလိုက်ဒုက္ခလေးလည်းချုပ်သွားတယ်။သမုဒိယဆိုတာကသူချုပ်လို့ဒုက္ခချုပ်သွားတယ်ဆိုတော့ခဏကပြောပြီးနော်ဒီလိုလဲချုပ်တယ်ဘုရားလည်းခဏကဒုက္ခအစဉ်နဲ့ဖြစ်နေတယ်ဒီလိုကလိစ္ဆာပုံမှုဖြစ်နေသွားတော့ဒုက္ခနဲ့လိစ္ဆာဒီကအစဉ်နဲ့စောင့်နေတယ်သူဝင်နေမှာဒီကဘာပြိတ္တိသူဝင်နေကိုအစဉ်နဲ့ဟောဝင်ရှင်းနေဘာကြောင့်ဘယ်ကြောင့်တောင်းတော့ကိုပြန်ဝမ်းကောင်းခုမရှိနေဘူးအပေဆုံးတဲ့ပုဂ္ဂိုလ်ကနေရဝတ်တွေမရှိနေဘူးဒိဋ္ဌာဝန်တောင်းတဲ့ပုဂ္ဂိုလ်ဖြစ်နေဘူးဒိဋ္ဌာဖြစ်ဖို့ရာတော်တဲ့တောင်းတွေကသူ့ကိုယ်ပဲဆင်းရဲဖြစ်ဖို့အဲ့ဒါတွေပါဒီကဒုက္ခချုပ်တဲ့ပုဂ္ဂိုလ်ကအကူကြောက်ဖို့ဆိုရင်းမိကြဒါဖြင့်ဒီလိုဆိုကြဒီလိုဒုက္ခချုပ်တာကိုမြင်တဲ့အချိန်နဲ့ဘုရားဒိဋ္ဌာစိတ်ဓာတ်အတူရကဲဘုံကိုယ်အတွက်ကြောက်တာတစ်ချက်သေးလို့ပြန်မလားအတူတူပဲဒီကဒုက္ခပြတ်တဲ့အချိန်နဲ့ဘုရားကိုယ်အတွက်စောင့်နေတဲ့ရဲဦးတို့ရဲမီးတို့အပယ်လေးပါးတို့ဘာဖြစ်လဲဒါပြန်ဓမ္မတို့ဒီလိုလုပ်ခိုက်အာရမဓမ္မတွေဘယ်လိုသင်ခဲ့ကြလဲအဲ့ဒီတော့ဒီဒုက္ခထုတ်တဲ့စီရလို့ရသေးတဲ့ပုဂ္ဂိုလ်တွေအတွက်အထုတ်တော့အထုတ်ကြတာပဲတပည့်မရောက်သေးဘူးဗျာညာက20လောက်ပဲရောက်သေးတယ်ဒီကြောင့်မရောက်သေးဘူးဆိုတဲ့ပုဂ္ဂိုလ်သိချလက်တဲ့နေဖို့မရှိသေးဘူးဆိုရက်ဘာကပဲနဲ့တော့သိချဘာလို့ဒီကြေကြောင့်ဆိုတော့နတ်ပြည်ကုန်ပေါက်ပြီးဆင်းတဲ့ခံစားဖို့ဆိုတာကမသေးကြလားဒီမှာလူပြားကုသိုလ်လို့ဆိုငရဲမှာဆင်းတဲ့ကိုသွားရင်ဒေဝဘုရားရှားပေးကြမလို့ဒီဘုရားပို့ပေးကြတော့အရှင်နဲ့ဆက်နေမယ်ဆိုတာမသိကြဘူးလားအဲ့ဒါဘုရားမှာအကုသိုလ်တွေကအနန္တရှိရတယ်မရှိပေဘူးဒီတိုင်းမှာသားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့ဒီချမ်းသာတဲ့ကမ္မချမ်းသာတဲ့ကလောဘဒေါသမောဟအရေးတွေကဒီနေ့မှဒီရေးတွေမရှိတဲ့နေ့တွေရှိကြရတယ်မရှိတော့ဒီအကုသိုလ်တွေကလည်းပုံပေါက်နဲ့ဆိုတော့ပုံပေါက်နေပါဘယ်လိုလဲတော့နည်းနည်းကြပါမလားဓမ္မတို့အဲ့ဒါတွေပဲစိတ်များတတိလို့ပြောမှာတော့ဆိုတာတော့မဟုတ်ဘူးစိတ်ပဲစိတ်မှရိုးစရပါဒုက္ခတော့တယ်ဆိုတော့မပေါ်လာတယ်သူတော့ဒီပါပဲဒါကလည်းသူ့တဲ့အခါမှာဒုက္ခတက်တယ်ဆိုတာသိကြတယ်နော်ဖြစ်တဲ့ဒုက္ခလေးရှင်ရမကနဲ့ချုပ်ပြောက်သွားတဲ့အချိန်ဒုက္ခချုပ်ပါဘူးလားဆိုပြီးကြလားဒုက္ခချုပ်တဲ့နေရာ
哦，你要那吧，拉出来，没那么对。哎，这点情况，我看在那边把这方面，那边这个到东北这本来是这个，这边呢，这个都是吃出过来的，不看那学员嘛的，为了那些这个，为了那个出过，为了这些出过，有些这个，有些出过，这些这个，这些出过，那看我包了后，我讲了，讲，这里情况，不会讲，这里边的啥子呀？这里边的教，那讲。大家别离吧，就这个你说嘛吧啦。这个讲，别个你别离吧，说怎样嘛吧的。这个你都弄得怎样？不讲了，这个嘛就管得怎样嘛。说到这，也不觉得这个，也这个嘛嘛分的，这个做到很好的，这个就是这个烂泥老叫，如果这一下五百亩高出来的，别离吧嘛，别离吧，从你有定的出来啥？那个好讲到，如果是第二一个现在是年年不顾一切你了，有业有计价，也不应该回来，回来，有业有计价吧啊，我讲，大家没业的，我嘛，现在那里超过业的，有业没有业的，我讲咱自己个，对目前要么你也一切你老讲。我特别的不一样，没记住了。而那个讲也蛮多的，我个多少关，这个没有了，这几个讲也蛮，我个多少关，我讲，二了我也的，他都没业，没办业，是几讲，这个大家说你看不上眼里的这个嘛的，这一等这里背了。ဂရိပေးတာပဲဘာလို့လဲဂရိပေးရကြတော့နဲ့ပေးတဲ့အခါကျလို့ချင်းဆောင်းကြီးမရှိလို့ချင်းတော့ဂရိမပေးတော့ပါဘူးအခုတော့ဆောင်းကြီးကတေချာပြနေတဲ့ဆရာသမားဖြစ်နေလို့ဂရိချက်ပေးတာဒီလိုစောင့်ရတယ်ဘောကြဒီဝေဒနာဒီသိတဲ့ကိုရတယ်ဆိုတော့သိသိတဲ့ဆရာသမားဖြစ်နေတဲ့အတွက်မလို့ကိုယ်နာတွေကြောက်ရှင်းနန်းတော့လိုက်ဟောတယ်这个人嘛的，就是那个是假的。哦，当那个当抓了，还有什么奇怪一讲？呀，这个我们都没有说的见，这些个叫做你的有那东西，是不是？这些个不叫做你的现象，我们记录看，好讲的啦，有些我们记录不出来。我那边找个追的个，我把我这面他的。这讲我们不要这个，现在就那方面的这个心理了，这个对家人们来说哦，就是这个不完了，不我们对讲，就是那个有家全家，有家八家，这些的呢，比如你家我们说的些，我们没这个，就是不该干的，我们现在如果，为了家长。아는 여러분이 말하는 거 있잖아. 그래. 지금부터 동화로 해. 지금부터 동화로 해. 그 제가 있는 데를 가서 맨날 다시 들어가. 아론도 기다 చెప్పాలి. 분이야. 어? 에라 리그레리. 내가 이간에 로로 차. 맞지야? 에라 이놈아, 너는 대화를 위하냐고 만나야라고 일산이지. 일산이 되가래. 그래서 뒤다가 앞단에 뒤. 되게 우리 가지고 뼈과를 진짜 못해. 쳐보라. 나나리네. 땡땡이가.ဟုတ်လားကိုကျွပြီပါလူဒါနအချိန်တော်ကြောင့်ခုဒီတော့ရောက်တော့မှာပဲမရောက်ဘူးလားရောက်တယ်ချက်တာအဲ့ဒီကပြန်ရှင်းတော့ကျွေးတိုင်းမပြန်မလားပဲအဲ့တော့သိချရရလားဒီလာလေးပဲဒီလိုပြန်တက်ကြံတော့ဒီဘုရားတော့အားကိုးမှာပဲဆိုတော့လေဒီကရဏပြည်ရောက်ပြီးတက်ကြမှာပဲဒါကျေလို့သေတဲ့တနေ့ကျတော့အရင်ကျွေးအောင်ကပြန်ပြီးဒီကလာမချဘူးလက်ချဆက်တာတော့ဘောမင်းတို့ဒီကားတော့ပြန်တလန်းရှိသေးရဲ့အဲ့တော့ဘုရားဓမ္မတွေမှာ
ဒါနသီလတွေလည်းကြိုးစားပြီးဒီကလာလောက်ကြတာပေါ့တဲ့မလောက်ပါနဲ့ဆရာဘုန်းကြီးမဟုတ်ဘူးနိဗ္ဗာန်ရောက်ဆုံးဒါနသီလတွေကြိုးစားပြီးဒီကလာလောက်ကြပါလို့ဆိုတယ်နော်ဆိုတော့အဓိကထားပြီးခုလိုသာဝနာရမ်းအဓိကထားပြီးဒီကလာလောက်ရမယ်ဒီလောက်ကပူကြီးမကြည့်ဘူးလားကြည့်တယ်ဓမ္မတွေရေဟိုသိနေရေမင်းတဲ့အချိန်နဲ့သက်လူတွေကကျွေးဆက်တဲ့သွားတွေကိုကြောက်နေတဲ့အချိန်ကြီးတစ်ချိန်နဲ့ကြောက်ယူစားလိုက်ပါလို့ဆိုတာတိုက်တွန်းတယ်မလားဒါဖြင့်တစ်ချိန်နဲ့ပြည့်စုံလို့ရှိရင်မင်းတို့ဒီတစ်ချက်ကိုတရားလို့တစ်ချက်ကိုမောအောင်လို့တစ်ချက်ကိုပါတယ်အဲဒီသုံးတဲ့အချိန်မှာပါဖြစ်မယ်ငယ်ဒီပယ်လေးပါးဘုနဲ့ဆက်တော်လေးဘိုးကိုအရှင်နဲ့ဖြစ်နေတာတွေလည်းဘယ်လိုသင်ကြဟောဒါဖြင့်ဓမ္မတွေရှင်းနာကြီးရှင်းနာဖို့ကောင်းတယ်တခါကြီးလိုက်ရင်အဲ့တော့ဒီတိကလည်းခေါင်းကပြောခဲ့တယ်မသိနဲ့ရှင်းကြတယ်ကိုယ်တိုင်ဆုံးဖြတ်ချက်ချတယ်အသိရှင်းကြပါလားဒီဒုက္ခတွေအကြီးဆုံးဒီဒုက္ခတွေကြီးတာဖြင့်ဘာမှမရှိတော့ပါဘူးဆိုတော့ကိုယ်တိုင်ပြုပါများလို့သိတယ်အသိကြီးဒုက္ခချုပ်တဲ့အသိမဖြစ်ဘူးဒုက္ခချုပ်တဲ့အသိသာရောက်သွားပြီဆိုလို့ရှိရင်ဒုက္ခချုပ်လို့ရှိရင်နိရောဓဒီနာပေါ်လာလို့လားမှတ်ပါတော့နိရောဓဆိုတာကတော့နိရောဓဆိုတာဟာဟောဒီဒုက္ခချုပ်သွားတာဗျာဆိုနေမလားသူဒုက္ခရဲ့အကြောင်းတွေတော့ဟောဒီသမှုတွေကချုပ်သွားတာဗျာလို့အဲဒါပြန်ဒုက္ခသမှုတွေကချုပ်ပါဖို့တရားဓမ္မဘာချုပ်ကြတော့မမမေမဲပြီးပတ်ခဲ့တယ်မဲပြီးသူတို့တွေချုပ်သွားလားကွာဆက်ပြီးဘယ်သူကချုပ်သိမ်းသွားကြတာတော့ဆိုမှတ်ကြရမယ်အပယ်လေးပါးကချုပ်ငြိမ်းရုပ်တယ်ရှင်းမလားဘာချုပ်ငြိမ်းရုပ်သိမ်းသွားဒါဖြင့်ဒီလိုဆိုကြအပယ်လေးပါးဆိုတဲ့အပယ်လေးပါးငရဲဒိဋ္ဌာဒိဋ္ဌာအတွေ့အကြုံပုံဒီလေကိုယ်နဲ့ဆက်ချက်တာလေတောက်ဆက်ွယ်နေတာလေရှိသေးတယ်ဘာဖြစ်လို့မရှိရကြတော့လို့နေတဲ့အခါကျတော့မှဒီကျန်ခဏကသမုဒယနဲ့ဒုက္ခကချုပ်သွားတော့သမုဒယကချုပ်တာမှကိုယ်ပဲဒီကတော့ဒိဋ္ဌိဝိသိကိစ္စအပယ်သွားမှတရားနှစ်ခုကချုပ်ရောချုပ်သွားရင်းနေကြလားဒိဋ္ဌိဝိသိကိစ္စကပယ်ချမှာကိုသမုဒယကတော့ဒီတိုင်းကချုပ်သေးတာကိုလောဘကတော့ဒီတိုင်းတော့ဘာမှကသိစင်ရင်တော့အခုပထမမှတ်တယ်ဆိုတော့ဒီတိုင်းနဲ့မချုပ်ဘူးလားဒိဋ္ဌိနဲ့ဝိသိကိစ္စကတော့ဆင်းရဲဖြစ်ချုပ်ဘောကြဒါပြန်ဒိဋ္ဌိနဲ့ဝိသိကိစ္စချုပ်တော့ဒိဋ္ဌိဝိသိကိစ္စရှိမှသာဖြင့်အပယ်လေးကသွားရတော့ခုဘုန်းနဲ့မှာဒိဋ္ဌိဝိသိကိစ္စလည်းမချုပ်တာသူချုပ်တဲ့ချိန်နဲ့ဒီဒုက္ခချုပ်တဲ့ချိန်နဲ့တပြိုင်တည်းအပယ်လေးကချုပ်တဲ့ချိန်နဲ့ဒါဖြင့်ဒုက္ခကျူးတာဘတ်ကကျူးစားလို့နော်အာရမဓမ္မတွေတိုက်တွန်းပါရမကျူးစားတဲ့နေဦးလားခင်ဗျားတို့အရင်နေမျိုးတွေအကုန်ကြောက်ကြစမ်းပါအရင်နေမျိုးတွေအကုန်ကြောက်ကြစမ်းပါမောင်နေရဒီကကြီးလည်းကြောက်တယ်မကြောက်တယ်အာရမဓမ္မတွေကိုတန်ရောင်နဲ့မပြောပါနဲ့ကိုယ်လမ်းကိုကိုသိပြီးတော့ပြောပါဆိုနိုင်ကကိုလမ်းကသိကြပြီကိုလမ်းကသိနေပြီအဲ့ဒီတော့ဒါကဒီဇာဘုန်းကြီးနဲ့တွေ့ရတာဒီတို့ဒီကားလို့ဆိုလို့ရှိရင်ဘဝအနန္တကပါလာတဲ့ကျွေးအောင်မြေအောင်ဆိုတာဘဝဆက်ဆက်ကပါလာတဲ့အတုကျွေးတွေမရှိဘူးအဲ့ဒီကျွေးအောင်မြေအောင်တွေလေဒီထုတ်တဲ့ချိန်မှာထုတ်ပါဒီဘက်ကအကြောင်းကျွေးအောင်မြေအောင်တွေအကျိုးပဲလိုက်ဒါဖြင့်ဒိဋ္ဌိဝိသေကဒုက္ခရင်တို့ဒီကားလို့ဆိုလို့ရှိရင်ဖြစ်တဲ့ဒုက္ခရင်ထုတ်သွားတယ်ငါကဆရာဘုန်းကြီးရောဖြစ်တဲ့ဒုက္ခနဲ့သမုဒိယပြန်ထုတ်တယ်လို့ဒီကငါမဟုတ်လားဒါရင်ထုတ်တာပြောင်းရောင်ဒီဘက်ကရတယ်ပြောင်းရောင်ကြောင့်ဖြစ်မဲ့အကျိုးတရားတွေဒီဘက်ကပေါ်လေးပါဒါပြန်ရမှာလို့ဒီဘက်ကအကြောင်းတွေလည်းချိုးဒီဘက်ကအကျိုးတွေကိုဘယ်ချိန်မှလဲကွာဒုက္ခကြီးရှုတယ်ဒုက္ခရှုရမှတ်တယ်ဖူးပါတယ်ဘက်ကလည်းဒီဘက်ကရောအဲ့တော့ဒီကာရမတွေသူသတိပြလိုက်ပါတယ်ဘာမှမပူကြနဲ့ငါတို့ဒီစကားနဲ့ဒီကလောက်သွားမတော်တော့ဘူးလားဒါတော့သုံးဟာနေလို့တခါပေါ်တယ်တလားဒီကနေဒီတလားဒီက
နေဒီတလန်းသုံးချက်တယ်ပရမဖြစ်ဖြစ်နောက်ဖြစ်တဲ့မောင်းလို့လည်းနှတော့ဖြစ်တဲ့ကိုဒုက္ခသစ္စာကိုယ်ပိုင်နည်းနဲ့ဆုံးဖြတ်ချလိုက်ချလိုက်ရင်ချုပ်မှာပဲချုပ်ပြီချုပ်ပြီးနေတဲ့နေရာကျွေးအောင်ဖြစ်နေပြီအကျိုးတရားပဲလေးပါဘယ်ကျင်းတတ်တယ်မလားအဲ့ဒီတော့ခင်ဗျားတို့ဘာမှပူစရာမရှိဘူးဒီလုံးလုံးမှုတစ်ခုသာချင်းအရေးကြီးဆုံးချက်ပဲဆိုတော့ရှင်ဘုရားပြောတာကလွယ်ပါလေဗျာတပည့်တော်များမှာစိုက်တော့ရင်းနေထိုင်ရေးကမလွယ်တာဘူးကြမလွယ်တဲ့ပုဂ္ဂိုလ်မလွယ်တဲ့ပုဂ္ဂိုလ်လည်းလွယ်ကြပါရဲ့မလွယ်တဲ့ပုဂ္ဂိုလ်ကလည်းမလွယ်ဘူးတရားလေဟောရှင်နေလည်းရတယ်နဲ့ပေါ့ဟုတ်လားဒီကဲလည်းလည်းရှင်းရင်မင်းကျွေးဟောင်းနဲ့မင်းပဲသွားပါကိုမင်းဒီသမင်းနဲ့သမင်းတော်မှာအပေကိုသမင်းကျင်ကြလားသမင်းကရေးကြည့်တယ်ကိုယ်တိုင်းအပေလေးပါးမှာဒုက္ခကြီးကျယ်ရောက်မှာကိုတော့သူထည့်ပြီးစကားပြောတဲ့ပါဠိပါအဲ့ဒါကြောင့်ဒါနဲ့လည်းသင်ပြမလဲပါနဲ့လို့ပြောလိုက်ဟုတ်ကလားဒါရေးတော့ရေးကခင်းနဲ့သင်ပြလဲမနေပါနဲ့လို့မပြောတဲ့အခါဒါရေးတော့ရေးဆိုတာဟာသစ္စာနဲ့ရောင်ရဲတဲ့ပုဂ္ဂိုလ်မှာမောင်မောင်ပြီးလို့ပတ်ခဲ့သစ္စာနဲ့ပြီးတာဟုတ်ကလားဆက်ဆံတဲ့ပုဂ္ဂိုလ်လည်းဆက်ဆံတော့ကြည့်တာမကြည့်ဘူးလားဒီနေ့ကတပည့်နဲ့ပြီးအောင်အင်းကမတည်းပဲနဲ့တပည့်နဲ့ပြီးမှဆိုပြီးနေကြတာမပြီးဘူးလားအဲ့ဒါဒါကကြားရမယ်ဆိုလို့ရှိရင်တဲ့မကုတ်ပါဘူးတဲ့လက်ပြန်ကြားရရမဟုတ်ပါဘူးကြွားရရပုံများတာများပါလူချင်းတူလူချင်းများများဆိုတာကြွားရသဘောကျဝါကတော့တားလူချင်းတူလူချင်းများများနေကြတာကဒါနဲ့တားရကြောင့်ဆိုတော့တာကကြွားရပြုတ်တော့မဆိုတဲ့နဲ့ဆိုနိုင်လားကြွားရပြုတ်ပြောတာတဲ့ဆင်းရဲကတားရတော့ပုံတဲ့ဘောတတ်ရှိတယ်ဘာကြောင့်တော့ပုံနေကြရလဲအဲ့မင်းတို့ကလဲတော့တားရနဲ့လဲတယ်ဟုတ်လားကြွားရရမလောက်တဲ့ဥစ္စာကိုတဲ့သင်ကျေမလဲပါနဲ့ကြွားရချုပ်ပြီးတားရလောက်တဲ့ရှင်ဖြင့်ကိုယ်ပဲချက်သိနေတယ်မသိနိုင်ဘူးရှင်းကြပါလားအခုပြောဆုံးနေကြတာကလူတွေနေတော့လူချင်းတူမှဆိုတော့ကိုပြောတဲ့ပုဂ္ဂိုလ်နဲ့ကိုယ်နဲ့ကိုတူမှဒီလေးပဲမရောက်ဘူးလားအဲ့ဒါတွေကတော့ပြန်ဆရာဘုရားဖော်ထုတ်ပြောတော့မနဲ့လည်းသိကြပါပြီဒါအပေါ်လုံးတွေပဲဆိုတာကိုမှတ်ကြပါတော့ဒါပြန်ဓမ္မတို့ဒီထဲမှာလည်းပါမမဟုတ်ပါဘူးဘုန်းကြီးဓမ္မတွေကအခုတရားသူတရားမြတ်တွေလည်းရပြီးကြတာနေတဲ့အတွက်ကျွမ်းပြေးတဲ့တွေကိုကျေကျန်လို့ချင်းကျေမဲ့ချိန်ဘယ်ချိန်ကွာရှင်ရမတ်နဲ့ပါတော့ကွာရှင်ရမတ်နဲ့ဒုက္ခကဆုံးသွားတဲ့ချိန်ဖြင့်ဘယ်လေးပါးကပိတ်တဲ့ချိန်ဆိုတာမသိကြဘူးလားဒါဖြင့်အဲ့ဒီချိန်ဟာခဏကစကားလေးနှစ်ခေါက်တော့မသိကြဘူးဆရာပြောတဲ့ဒုက္ခသစ္စာမဟုတ်ဘဲနဲ့သဘောကျကိုယ်တော်သိဒုက္ခသစ္စာပါလားလို့သုံးသက်ကြတဲ့ရှင်တွေရောက်နေတာကျန်ဆရာပြောတဲ့ဒုက္ခသစ္စာမဟုတ်ဘဲနဲ့ပါပါလေကိုယ်တိုင်ကိုယ်ကဒါဒုက္ခမှာအကြီးဆုံးဒုက္ခပါလားကြီးတဲ့ကြီးမရှိပါလားပြေးလို့မလို့တဲ့ဒုက္ခပါလားဆိုတော့မဆိုနိုင်ဘူးပြေးလည်းပြည့်ဖြစ်ပြကပါရဲ့ထိုင်နေတော့ဓမ္မစာကောင်းနေတော့သာရများနဲ့ပြုံးရွှင်နေတော့ပါရဲ့ပဲဆိုတော့ဓမ္မတို့ပြေးလို့လွတ်တာဆိုတော့အဲ့ဒီတော့မင်းတို့အလုတ်ပြောင်းဝင်ပြီးကြတာကြည့်လိုက်တဲ့အခါကျတော့တစ်သက်သက်နဲ့အနာဂတ်ဒုက္ခရောက်နေတာလေခန္ဓာကပြောပါလိမ့်မယ်သဘောကျဘုရားပြောခန္ဓာကပြောလာတဲ့အခါကျတော့ဓမ္မတို့ခန္ဓာကပြောတာသူများပြောစောင့်နေတဲ့ခန္ဓာကပြောရင်သုံးချက်ချက်လည်းချလိုက်ပြမလားခန္ဓာကပြောရင်ဘာလို့သုံးချက်ချက်ကချလိုက်ပါဓမ္မတို့ခန္ဓာကပြောတာဖြင့်သူများပြောမဟုတ်ပါဘူးကိုယ်ခန္ဓာကိုယ်ကကိုပြောပြီးဒီကလာနေတဲ့အတွက်ကိုယ်ခန္ဓာချုပ်ခဏခဏဒုက္ခသစ္စာကြီးပါပဲဆိုတာခဏခဏတစ်ဖြတ်လဲပြပြဘူးလားကျဲရက်ကြရကွာဘုရားညာနဲ့ပြောရမယ်ဆိုတော့မျက်စိတစ်ပိတ်မှာရုပ်သုံးလေးပေါ့ဒီငါတော့လေစိတ်ကလေးပေါ့ပြေးနေနေတော့ဒါကမလိုပါဘူးသူ့ကံကိုတော့ပြောတာဒုက္ခဝိပ္ပယဝိပ္ပတ္တတစ်ချက်ချက်မိပြီးတာဘောကြလားဒါကရင်ရှင်းမှတ်ကြလားနောက်မိတာတဲ့ဓ
ဓမ္မတို့ဒီနေ့ဘာလေးကိုပြလိုက်တယ်ဆိုတာကိုသိကြပါယောဂံဓာတိပုဂ္ဂိုလ်နဲ့ကိုယ်တိုင်လေးသုံးပြချက်ချတဲ့အချိန်မှာဒုက္ခပါဖြစ်မယ်ဒုက္ခဆိုရင်ဒုက္ခရင်ချုပ်ကြလားလို့ပြောလိုက်သမုဒိယဒုက္ခသမုဒိယရင်ချုပ်ကြလားလို့ဆက်ဆက်ပြီးတယ်နော်အပယ်လေးပါးလည်းချုပ်အပယ်လေးပါးရင်ချုပ်ကြလားလို့ပြောတော့ဝါများစွာကတန်ဟောင်းနေလိုက်လာတဲ့အပုဒ်ကုသိုလ်ကံတွေကိုပါဖြစ်မယ်နော်လားနည်းနည်းနော်လားဓမ္မတို့အမှန်တန်ကြီးမရဘူးလားဒါကြောင့်ဒီလောက်ပါဆိုတာများဒီလိုကောင်းစိတ်ရှိလို့ဆရာသမားကလည်းတိုက်တွန်းမင်းတို့ကလည်းကိုယ့်ကိုယ်ကိုသနာပြီးဒီကလာဩတို့ဒီရတယ်ဆိုလို့ရှိရင်ဒီလိုမျိုးလည်းမဖြစ်ပါလားဒီလိုဖြင့်မလုံးမဖြစ်တဲ့လည်းဆိုသွန်းပါတော့မယ်ဆိုပြီးကြလားယနေ့ကစသွန်းကြမောင်းနေလို့နော်ရှင်းကြပါလားဓမ္မတို့ဟောပြီဒါဖြင့်နိဗ္ဗာန်ဟောတော့မယ်တဲ့ဓမ္မတို့ခொနည်းကတော့နိဗ္ဗာန်ဒုက္ခချုပ်တာလေးကိုနိဗ္ဗာန်လို့ပြောလိုက်တယ်မဟုတ်လားဖြစ်ဖြစ်ကလေးချုပ်သွားရင်ပါရဲကွာနိဗ္ဗာန်ကိုခေါ်လိုက်ကောင်းပြီတဲ့ဘယ်ကံကရမကြီးသာဝတိဒီရေဝန်ကျောင်းတော်၌ကြံသုံးပြီးဒီကလာနေတဲ့အခါဘုရားနိဗ္ဗာန်ဟောတယ်နိဗ္ဗာန်ဆိုတော့ဒုက္ခခတ်သိငြိမ့်နေပြစ္ဆုတ်ပန်ဒုက္ခလည်းငြိမ့်အနာဂတ်ဒုက္ခတွေကိုပြစ္ဆုတ်ပန်ဒုက္ခတွေလည်းငြိမ့်အနာဂတ်ဒုက္ခတွေလည်းငြိမ့်တယ်လို့ဘုရားကဟောလိုက်တယ်နိဗ္ဗာန်ရောက်ကြောင်းတော့ဘုရားကဘုရားမြတ်ကြီးကမဟောသေးဘူးလို့ဉာဏ်နဲ့စိတ်ထဲမှာတရားနာရမှတ်တယ်အချူဉာဏ်နဲ့စိတ်ထဲမှာဒီတန်တရားပေါ်နိဗ္ဗာန်တော့ဘုရားကဒုက္ခကတည်းကငြိမ့်တယ်အများကြီးဟောပြီးပြောလိုက်ခြင်းနဲ့နိဗ္ဗာန်ရောက်ကြောင်းတော့ဘုရားကဘုရားမြတ်ကြီးကမဟောသေးဘူးတို့ဘယ်တော့နာရပါမလဲဒီလိုသိကျင်တော့ဘုရားခုလိုပဲဘယ်လိုမှတိုင်းပြီးတကားလာနေတော့ပဲစဉ်းစားလိုက်တော့ဩဉာဏ်တွေဟာကြည်သာနိဗ္ဗာန်ကြောင်းကိုတော့ငါဟောတာများလာပြီလို့သူတို့သိကြမှာပေါ်နေတယ်နိဗ္ဗာန်ရောက်ကြောင်းကိုတော့သူတို့ဘယ်အချိန်မှနာရပါမလို့တောင်းတနေတယ်လို့ဘုရားရှင်ကိုရမေကြီးကဘယ်လိုမှထိုင်ရင်မှတ်တယ်သူဝါစိတ်ကိုပြီးတဲ့အချိန်ကျတော့ဒါယနေ့တော့ပြန်နိဗ္ဗာန်ရောက်ကြောင်းဟောမှာပဲဆိုပြီးကြတာဓမ္မတွေဉာဏ်နဲ့သိစိတ်အထူးပေါ်နေတာသိတဲ့အတွက်နိဗ္ဗာန်ရောက်ကြောင်းကိုဘုရားဟောတယ်။ဘာကြောင့်လဲ။ဒါစိတ်ကတော့ဘယ်လိုပေါ်နေလဲ။နိဗ္ဗာန်ကသူကြားဘူး။ဟုတ်လား။နိဗ္ဗာန်ရောက်ကြောင်းတော့မကြားသေးဘူး။ဒါကိုတော့ဟောပါမလဲဆိုပြီးဉာဏ်နဲ့မှတန်ရမရှိဘူးလား။ပြီးတော့ဘုရားကဘယ်နဲ့လဲ။ပြီးတဲ့အချိန်ကျတော့ဘုရားကဟောမှာနိဗ္ဗာန်ရောက်ကြောင်းဟောလို့ရှင်နိဗ္ဗာန်ကိုပါပြီလားကဲတကယ်ကြီးဒါပြောတော့မယ်နော်အဲကွာတဲ့နိဗ္ဗာန်ဆိုတဲ့တရားနိဗ္ဗာန်ရောက်ကြောင်းတရားအာဒီယနေ့သိသိချာချာဟောမင်းတို့ယူရသေးသေးကိုင်းကိုင်းနေဒါကြတရားနဲ့ဉာဏ်တွေအမှန်ပြလိုက်တယ်နော်ဉာဏ်နဲ့အမှန်ပြလိုက်တဲ့အခါကျတော့ဓမ္မတွေဘုန်းကြီးကတော့ဘုရားတို့ပါဠိလေးရွတ်သွားယူနေခင်ဗျားတို့ကမှန်နားလဲဘုရားကတော့ပါဠိလေးဒီကကြီးလည်းနှလုံးလောက်ပြည့်ရွတ်သွားတယ်ဒီလိုနှလုံးလောက်ရွတ်သွားရင်တော့ကျတော့ကဘုရားဒီမြန်မာတွေဖြစ်ပြီးကြတာနေတဲ့တော့ဘုရားလည်းပါဠိဘာသာဖြစ်နေတဲ့အတွက်နားလည်မှာမဟုတ်ဘူးဘုရားကတော့ဟောပြီးတယ်ဟိုးရှင်သူကပါဠိနဲ့ဟောလိုက်ပါဠိနဲ့ဟောလိုက်ပါဠိဘာသာနဲ့ဟောလိုက်ဒီကနေပြီးကြတာဥမာဘုရားကလည်းနားထောင်တာပဲကလာကလည်းနားထောင်တာပဲဒီဥက္ကရနားထောင်နားထောင်တဲ့လူကကိုယ်ဘာသာနဲ့ကိုမျိုးမျိုးနားထောင်ကြတယ်သူကပါဠိဘာသာတစ်ခုတည်းနဲ့ဟောလိုက်ရတယ်သူကအမှန်တန်ကြီးကျယ်တဲ့ကံဉာဏ်ဒီပုဂ္ဂိုလ်ဖြစ်တော့ကြောင့်ကလားကလည်းကလားဘာသာနဲ့နားတယ်ဒီနေ့ဒီတော့အပုံနာအဲ့သူ့တော့လွယ်တယ်မလွယ်ဘူးလားသူ့ဘာသာနဲ့သူနားတယ်ဆိုတာဒါကြောင့်အကျုပ်မရှိဘူးပြောတာတကယ်ကြီးရင်းနေကြလားကျသူကတဘာသာရောဟောတာနဲ့ဘာသာတရားတဘာကကိုယ်ဘာသာနဲ့ကိုနားတယ်မလဲဘူးလားဒါကြောင့်သူလိုသူရှိတဲ့ပုဂ္ဂိုလ်ရှိသေးရဲ့ဒီပုဂ္ဂိုလ်ကကိုယ်ဘာသာကကိုပြောပြီးကိုယ်ဘာသာရှိတဲ့ပုဂ္ဂိုလ်ကနားတယ်ဟုတ်ကလားသူကပါဠိဘာသာကသူလည်းကံပြီးကြတာပြောလိုက်တာနဲ့ကိုယ်မှာဘာသာတရားတဘာတင်ထားတဲ့ပုဂ္ဂိုလ်ကိုယ်ဘာသာနဲ့ကိုပြောပြီးနားတယ်ထူးခြားဘူးလားအဲ့ဒါကြောင့်အတုမရှိကိုရောမြတ်ကြီးဆိုတဲ့ဥစ္စာကအတုလံဆိုတဲ့ဥစ္စာသူနဲ့သူရပုဂ္ဂိုလ်ဒုတိယမှာမရှိဘူး
မှာပဲကရုပ်ပဲရင်းတော့မင်းကနားလဲမှာမဟုတ်ဘူးနှစ်ပါးတော့သုံးပါးတော့ဟောရတော့မယ်လွယ်ပါအဲ့ဒီတော့ငါကြရနေဘူးလားဒါကမင်းတို့နားလဲမှုရှင်းထားပြီးဒီကလာပြောရမယ်တဲ့ကြောက်တဲ့ပေါ်မှာသစ္စာပန်းလေးဘုရားပန်းလေးကြောက်တဲ့ပေါ်မှာပေါက်နေတယ်တဲ့ဘာမှထားလိုက်တယ်နော်ကြောက်တဲ့ပေါ်မှာသစ္စာပန်းလေးပေါက်နေတော့ငရင်ဟုတ်တယ်ဒကာရမငရင်ဟုတ်တော့ဒီကြောက်တဲ့ကြီးကဘာဖြစ်လဲလောက်အောင်လုံနေတော့သူ့ပေါ်မှာပေါက်နေတဲ့သစ္စာပန်းမနဲ့ဆိုကြဒီသစ္စာပန်းကသူကပန်းမျိုးကိုယ်ကကြောက်မျိုးပဲဘာလို့လဲသူကလောက်ရတော့မေးတော့စတယ်ဆိုတော့စတဲ့ပြည့်နေလို့အမျိုးအစားနဲ့ပွဲသူကတက်ခါပန်းမျိုးပဲဟိုကကြောက်မျိုးပဲဟမ်ဘယ်လိုလဲငရင်လောက်တော့သူလောက်ရတော့မေးမလို့ပြောဒါဖြင့်စနေလို့ရှိရင်လောက်နေတယ်မဆိုနိုင်ဘူးလားဒကာရမတို့စနေရင်ပါတော့စနေရင်လုံနေပဲဆိုတာဒကာရမတို့ရှင်းရကြပါလားမဆိုင်ရင်ဒီမှာလေတက်လို့ရှိရင်ဆက်ဆက်နေလို့ရှိရင်ဒကာကြီးတိုင်းပါတဲ့ဆက်ဆက်မှုမရှိရင်ဆက်ဆက်မှုရှိရင်လုံမယ်ဆက်ဆက်မှုမရှိရင်မလုပ်ဘူးဆိုတာလေးကိုပတ်ထားတာဘယ်ရစတယ်တရားပဲနိဗ္ဗာန်ရောက်ကြောင်းသူခေါ်တော့လို့စတာပဲနိဗ္ဗာန်ရောက်ကြောင်းနဲ့အခုဥပမာဆံလိုက်ကြတဲ့ဟောမီတို့ကြားစီမနေပါဘူးတဲ့မင်းရှင်းနေလာပါလိမ့်မယ်နော်ရှင်းပါလိမ့်မယ်ဘုရားကနိဗ္ဗိတသသလိတံနိဗ္ဗိတသမင်းနေသောပုဂ္ဂိုလ်ကသလိတံလှုပ်ပြီးဟောသည်ဟုတ်လားကြောက်ကိုပန်းကမင်းနေတဲ့အခါကျတော့ပန်းကမလှုပ်ချင်ဘူးဆိုလို့ဘယ်နဲ့ကြောင့်ဒီပန်းလှုပ်ရတယ်လို့မေးတော့ဘယ်နဲ့ပြောကြောက်ပေါ်မှာစနေကြောက်ပြီးနေရတယ်မဆိုနိုင်ဘူးလားကြောက်ပေါ်မြေကလေးတွေ့နေရချာဒကာရမတို့အဲ့ဒါဒီပန်းလေးကမလှုပ်ချင်ပါဘူးဆိုလို့အဲကြောက်တဲ့သူကြောက်ပေါ်မှာသူပြီးနေရတယ်ကြောက်နဲ့စမနေဘူးလားကြောက်နဲ့ပြီးနေရတယ်သဘောကျဒကာရမတွေမှတ်ပါတဲ့ဟိုကလေးတွေကမောင်ကလေးလေးဖြစ်စီဥပက္ခကလေးလေးဖြစ်စီဟိုကပိုင်းနဲ့လဲပြီးကြတယ်ငိုးတယ်ရမင်းပဲဖြစ်နေတော့မတော်ဘူးဘုရားလဲတာနဲ့မင်းကဘာဖြစ်လို့ဒီကနေစိတ်နဲ့လှုပ်ရတာတော့လို့ပြောလို့လက်မကြလားငါကောပါပြည့်နေကြောင်းတဲ့သက်ခွပန်းလို့ပဲလက်မိဗလားတတ်လို့ပါပြည့်တယ်မင်းတို့ကတော့တခြားစီနေတယ်လို့ဟုတ်ဘူးတဲ့တဏှာနဲ့ဒိဋ္ဌိကဆက်သူပဲကြောက်နေတယ်သူပဲသက်ခွပန်းနေဒီလိုဆက်နေတယ်တဲ့အမြင့်ဆက်မဆက်ဘူးလားတဏှာကသားလေးပြန်သားလေးခင်းနေတာလေးကဆက်မနေဘူးလားဒါဘူးသားတော့ပြီးတော့ငါသားလေးဆိုတဲ့ဒိဋ္ဌိကရှင်းနေတဲ့ဒီကလေးတွေကပိုင်းနဲ့လဲလိုက်တဲ့အချိန်ကျတော့ဒီကအမေလို့တဲ့ပုဂ္ဂိုလ်ပေလို့တဲ့ပုဂ္ဂိုလ်လှုပ်လှုပ်ဘယ်နဲ့ကြောင့်လဲဆက်ဆက်နေလို့ရည်ကြည့်ဗလားဘာဖြစ်ကြတာတော့ဟိုကလေးကဟိုဘက်မှာအဝေးကြီးမှာပဲအမေဖေးကဒီကနေဒီကျွတ်မပြည့်ဒီကျွတ်များထိုးလို့တကယ်ရင်းနှမနာပြည့်ပြီးကာလကြပြကြသုတ်တဲ့ရုပ်ရှင်နဲ့အပြေလွှားကြီးနဲ့ပြစ်လာကြဘာဖြစ်တာတော့လို့ပြောရမောင်းဘယ်နဲ့ပြစ်တဲ့နေတော့ဘာဖြစ်လဲလုတ်ရမင်းကလုတ်လာဒါကြောင့်မင်းတို့တွေကလည်းဆိုလို့ရှိရင်အမြဲတမ်းသာသမီနဲ့အမင်းကြီးကတဏှာလေးဆက်နေတယ်ဆိုတဲ့တဏှာကျမှုကဒီသားလေးပေါ့ဒိဋ္ဌိရငါသားလေးဆိုတဲ့အမှားသားကြီးကမမြဲဘူးလားအဲ့ဒါကြောင့်သူတိုင်းနဲ့လဲလိုက်တယ်ဘယ်နဲ့ဖြစ်လဲဘုရုလုတ်မေကြီးကအကုန်လုတ်တာဒီမင်းကရချင်းရောအကုန်လုံးသဘောဆိုလုံးလို့ညာစက်ရင်းပြီလားမင်းတို့လောက်ကြတာပြကြတာဒီကားလို့ဆိုလို့ရှိရင်ဘယ်တော့လောက်ကြပါလိမ့်မလဲဆိုတာဒကာရမတွေရင်းပြီလားနိဗ္ဗိတကဒီပေါ်၌နှီးနေတော့တဏှာရိဋ္ဌိနဲ့နှီးနေတော့ပုဂ္ဂိုလ်ဟာနော်တဏှာရိဋ္ဌိနဲ့ဒီလိုဆက်နေတဲ့ဒါအမင်းကပုဂ္ဂိုလ်ပေါ့နော်သလိတံသုတ်ပြီးဟောသည်အများအားလောက်ရမယ်မလုပ်ဘူးလားအဲ့ဒါသူ့ကိုဝိပဿနာနဲ့မင်းတို့ပေါ့ဘူးကွာဒါလေးဟာခင်းနေတဲ့သဘောလေးဆိုတော့ခင်းတာကသမှုရိယမဟုတ်ဘူးသမှုရိယတဏှာနဲ့ကောအမင်းကနဲ့ကလေးလေးနဲ့ဆက်ဆက်နေတယ်ဒါရီကဘုရားကျမ်းသားလေးကျမသားလေးအစရှိနေနဲ့ကောငါ
လှုပ်တာမလှုပ်ဘူးလားမင်းကြောင့်လှုပ်ပါလေဟောခန္ဓာကိုယ်ကျတော့တရားကြီးပဲလို့မောင်းနေရချင်းချင်းသေးခန္ဓာကိုယ်တော့တရားကြီးဆက်ဆက်မှုပဲရှိနေဩဒါဖြင့်ဓမ္မတို့ဒါကြောင့်လှုပ်ကြပြီလားပဲဆိုတော့ကွဲနေလို့လှုပ်တာလားဆက်ဆက်နေလို့လှုပ်တာလားကောင်းပြီဒါဖြင့်မင်းတို့ဒီတဏှာနဲ့ဒီဒိဋ္ဌိရှိနေမယ်ဆိုကာလပတ်လုံးဘောဓံလာမှာငြင်းငြင်းလေးကြာကွက်မှမရှိတော့လုံးနေရသိပြီလားလှုပ်ဆိုရမြေကြာလိုက်ကျုံလိုက်မြေကြာလိုက်ကျုံလိုက်ဟုတ်လားတခါကြီးလည်းဒီတိုင်းမနေဘူးလားဒီတိုင်းနေဒီသားသမီးတွေဆွဲလာပြီးတေးသွားတယ်အပေရောက်လိုက်ဆိုတော့လှုပ်တယ်ဆိုတဲ့ကိုကဗယံပရာလှုပ်တယ်ဆိုတော့ဗယံပရာကြာသွားမှာပေါ့ကွာမကြဘူးလက်ကြဒါရင်ဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌိကဒီသာသမိကံက၌နှင်းနေတဲ့ပုဂ္ဂိုလ်ဟာသမာဓိရှိတဲ့နှင်းနေတော့ပြင်ပြီးပါသလိကံအများအားလို့ဟောသည်လှုပ်ဘူးလားကဲရှင်းကြရတာဒကာဓမ္မတို့ဘာဖြစ်တယ်နှင်းနေရင်မောကြီးတရားကြီးဆိုမလားဆက်ဆက်နေတယ်ဆိုမလားဆက်ဆက်နေရင်ပြီးမနေသေးဘူးလားဒီတက်ခေါ်ပန်းနဲ့ဒီကြောက်လုံးနေရတယ်ဓမ္မတို့ငရင်လောက်တဲ့ခါကြတယ်ကြောက်လုတ်တဲ့ခါမှတက်ခေါ်ပန်းကလည်းဒီမှာလည်းမင်းတို့မေဖေးတက်ခေါ်ပန်းနဲ့ဒီတဲ့ဘာလို့နည်းတွေကကြောက်တုံးနဲ့မတူဘူးလားသူ့ပေါ်မင်းနေတဲ့တွေ့တဲ့အမေမိဘတွေမှာသူတို့ကပြုံးလို့ရှိရင်လေကိုကပြုံးရပြန်သူတို့ကမဲ့လိုက်ရှင်လို့ရှိရင်လေဘာပြစ်သလုံးဆိုပြီးကိုကလမ်းရထိတ်ရမဲ့ရမလာဘူးလားအဲ့ဒါဘယ်လိုဖြစ်နေကြတော့ပါလိမ့်မလဲလို့ဘေးကွန်းထုတ်ဘယ်နဲ့ကြည့်ကြဒါကသာသမီနော်ခန္ဓာအဲ့ဒီဒါကသင်ကြောင်းဆရာဘုန်းကြီးကဟောလိုက်ခြင်းဖြစ်ပါတယ်တဲ့ဘုရားဟောတော်မူတာကိုသေးသေးချာချာစဉ်းစားတော့မိမိခန္ဓာနဲ့မိမိသနာဒိဋ္ဌိနဲ့ဆက်နေတယ်တဲ့ရှင်းပြီလားမိမိခန္ဓာနဲ့မိမိသနာဒိဋ္ဌိနဲ့ရောဆက်နေတဲ့အတွက်တဲ့ကိုနေမကောင်းဘူးဆိုလို့ရှိရင်ကိုယ်အတွက်ကိုယ့်ဟာကိုယ်ဆိုရင်လှုပ်လားလို့ဘယ်လိုလဲဘာချက်နေကြတော့ခန္ဓာကိုယ်ခန္ဓာနဲ့သနာဒိဋ္ဌိနဲ့ပဲနေတယ်ဆက်နေတဲ့အတွက်ကိုယ်ပဲကောင်းဆောင်လုပ်ကြရတာကိုယ်ကနေမကောင်းတိုင်းမလားရှိပြီကြလားနေပြန်တော့ကိုယ်ခန္ဓာအတွက်နဲ့ပဲကိုယ်ခန္ဓာကိုသိမကြတာနဲ့ကိုယ့်ဟာကိုယ်ကိုမြဲရှိနေကြမကြဘူးခိလံဒီကလာနောင်ရေးကတိဆိုတဲ့အရေးတွေကမလာဘူးလားသလားဘယ်လိုလဲဆက်နေပြန်ပါလိမ့်ခန္ဓာနဲ့ခန္ဓာနဲ့ဆက်နေတယ်ဆိုတာသဘောကျဒါဖြင့်ဒကာဓမ္မတို့ခန္ဓာနဲ့ခန္ဓာဆက်နေတဲ့ကာလပတ်လုံးလှုပ်မှုဆိုတဲ့ဆိုတော့ရက်ကြပါပေါ်ဗလားဒါဖြင့်ဒိဋ္ဌိတ္တခန္ဓာနဲ့သနာဒိဋ္ဌိနဲ့စနေတဲ့ပုဂ္ဂိုလ်ကသလိတံလှုပ်ပြီးဟောသည်ရှိဒါကခန္ဓာထားဒါကလှုပ်တဲ့သဘောထားတယ်သောကပိဝါတွေပေါ့ကွာရင်းမကြလားဒါဖြင့်ဒကာဓမ္မတို့ဒီခန္ဓာကိုခင်းနေမယ်ငါခန္ဓာခင်းနေမယ်ဆိုရင်ဒီခန္ဓာကဒါကြတဲ့ဝိဇ္ဇပယောဂဝိနတစ်ခုရောက်ရင်လည်းကိုယ့်ဟာကိုယ်ကိုပါဖြစ်မယ်တို့နေမှာတော့သောကပိဝါတွေမလာဘူးလားဒါဖြင့်မင်းနေတဲ့ပုဂ္ဂိုလ်ပါဖြစ်မလဲလက်မနော်ဒါကဘုရားကမင်းနေလှုပ်တယ်ဆိုတာဟုတ်ပြီဒီနေ့စီလေးနားလိုက်ရင်လည်းကိုအတွက်ကိုပဲကျုပ်ပြန်ကိုကြည့်ပြီးကိုကျုပ်သိချမ်းသာတယ်လို့ဘုရားလုပ်ရင်းကြပါလားဒကာဓမ္မတို့ဟုတ်လို့လှုပ်ပါလဲတော့သက်သက်သနာနဲ့ခန္ဓာနဲ့ဒိဋ္ဌိနဲ့ခန္ဓာနဲ့ဒါပြန်မင်းနေပါပြီမယ်သက်သက်နေပါပြီမယ်ဒါပြန်မင်းတို့သတ္တန်နေရလုံးကသနာနဲ့ဒိဋ္ဌိဘူးဆရာကောင်းနဲ့မတွေ့လို့ရှင်းမသိတော့ပါဘူးမသိမင်းတို့သံဃာရံဘယ်လိုနေကြရအောင်ဆိုလို့ရှင်းအများအားလှုပ်ရှားပြီးကြတာနေကြီးနေကြနေကြတယ်ပေါ်သေးဘူးလားသံဃာဘယ်လိုနေကြကြပါလဲဓမ္မတွေနေရနေကြီးနေကြရတယ်ဆိုတော့ဒီကံကြီးကလည်းအများအားသူကဖောက်ပြန်ပြည့်စည်နေမှာပဲပါဖောက်ပြန်ပြည့်စည်နေတဲ့ကြီးကိုကိုယ်ကနာတင်းနေမယ်ဟုတ်လားငါ့ဥစ္စာတင်းနေမယ်ဆိုတော့သနာရိဋ္ဌိကဆက်မနေဘူးလားဆက်နေတော့ကိုယ်ခန္ဓာနဲ့ကိုယ်တဏှာဒိဋ္ဌိနဲ့ကိုယ်ပဲအမြဲတမ်းသက်တော်ပြီးကြတယ်နော်ခန္ဓာကလည်းမပေါက်ပြန်တဲ့ရှိမပြည့်စည်တဲ့ရှိရှိတယ်မရှိတော့အမြဲတမ်းပါဖြစ်နေတယ်သ
ဒါပြန်သံဃာထဲမှာဗျာတပည့်တို့ဘယ်လိုနဲ့နေကြရပါလိမ့်မလို့ဆိုတော့အမြဲတမ်းလှုပ်ချုပ်ခံနေရတယ်ရှင်းကြလားသံဃာမှာဘယ်လိုနေကြကြအမြဲတမ်းဒါပြန်ကောင်းတယ်သိကြကြရတယ်ဒါကမိမိခန္ဓာနဲ့ဆက်တာနော်ဒီပြန်ခန္ဓာနဲ့ဆက်ကိုသူ့ရတယ်တပည့်တော်အတွက်ကကိစ္စရှိပါဘူးဗျာဆွေတွေမျိုးတွေကမချမ်းသာတော့ဆက်တယ်ဆိုသူတို့ကသွားဆက်သနာရိတ်နဲ့မဆက်ဘူးတပည့်တော်တို့ကတော့ကြီးပါဗျာဒါလည်းမိတွေကြောင့်ခက်တယ်ဆိုတော့ဘယ်လိုနဲ့ဆက်နေလဲတပည့်တော်တို့ကတော့ကိစ္စမရှိပါဘူးဗျာရွာလေးရတဲ့နေရတော့လေအိမ်ကြီးကအိမ်ကမချမ်းသာကလာသေးတယ်ဗျာဘာနဲ့ဆက်မင်းတို့ကတော့ဆက်လို့မပြီးတော့လိမ့်ပြီလားဆက်လိုက်တဲ့ဖြစ်ခြင်းတရားဓမ္မတို့သနာရိတ်ကြီးခင်ဗျားတို့ရှိမရှိကိုအကဲခတ်ဖို့ဘုရားကဒါဟောလာလိမ့်ပြီလားဒီလိုစက္ကန့်ဟောပါလိမ့်မယ်တရားဓမ္မတို့ဘုရားကနော်အခုတော့စက္ကန့်မဟောနိုင်သေးဘူးစဟောတဲ့တရားကိုတရားကြီးကစနေတာရှင်းတတ်ကြပါလားနှလုံးလေးပိတ်ရမှာမှန်တရားကြီးလိုက်လို့ဆိုလို့ချင်းပြောနှလုံးတော့ပိတ်တော့ပိတ်ရမှာပဲပိတ်ရမှာကွာကောင်းကောင်းမှဖိတ်နိုင်ပါမလားမင်းတို့နေဝင်ထိုင်နေနေဆိုဆက်မဆက်ဘူးလားဘာဖြစ်လို့တရားကြီးလဲလုံးနေတာရင်းနေလားကဲကောင်းနေတာကရင်းနေလားဘာလဲဒီတွေကလူသားမပြောက်သေးတော့ကိုယ်ရတာတဲ့ရကြီးလို့ဒီदिनရောက်သေးတာသိတာမရှိပါဘူးတို့ကလည်းစိတ်မကြလက်မဆိုင်ရရှင်းနေသေးတယ်ဆိုတော့ဘာပါလဲဘာဖြစ်လို့လုပ်တာလဲဆက်ကြနေအဲ့တော့ရန်ကုန်နဲ့ရန်ကုန်နဲ့မန္တလေးနေဟုတ်လားအိန္ဒိယနဲ့မြန်မာပြည်နဲ့နေဆက်ဆက်ပြီးနေတာလုပ်တာလေတဏှာရိပ်ကြီးကဘယ်လိုကြီးဒါပြန်သူမပြည့်တဲ့ကာလပတ်လို့ဒကာရမတို့ကျွတ်တို့လှုပ်ရှားခြင်းဟာဘယ်တော့ချိန်မှာလဲရင်းပြီလားဒကာကြီးလဲရင်းပြီနောက်တဲ့ဒကာရမတို့ရင်းပြီကြရလားခင်ဗျားတို့ဒကာကလေးများငွေချင်းနဲ့ချနေလိုက်ကြတာဘုသူ့အတွက်တုံးလို့မေးလို့ရှိရင်ဘုသူ့ကြောင့်ဘုသူ့သွားတယ်ဟုတ်ဘူးလားဘုသူ့အတွက်တုံးတခါကျသပိုင်းနဲ့ချပြီးကြတာဖြစ်နေလိုက်ကြတာဘာဖြစ်နေရတာတော့ကိုမကြောက်ဘူးလားဘုသူ့ဘာဖြစ်လို့ဘုသူ့နဲ့သွားတယ်မဆက်ဘူးလားအဲ့တော့မင်းကဘယ်ချိန်မလုပ်တဲ့ချိန်ရှိသေးတယ်ဘုရားကနိဗ္ဗာန်ရောက်တော့ဟောမလို့ပြတ်မှရောက်မှာဘူးကွာအဲ့ဒါသူရုပ်ဆိုးကိုပြောနေရသေးတယ်သူမပြတ်ရင်ရောက်ပါမလားသူမပြတ်ရင်တလုံးတည်းလုပ်ပြီးဒီကလာမင်းတို့ဒီကားလို့ရှင်ဒီကြားလေးအောက်ကျနေမှာပဲသူ့လည်းကျုပ်အားသွင်းနေရတာဆိုတော့သိတယ်ပြောဘူးလားအဲ့ဒါကနာရိတ်ကြီးနဲ့ဘယ်နဲ့နေရဆက်နေတာပါဖြစ်တယ်လုပ်တယ်ဆိုရရင်းပြီလားဒါကြောင့်ဒကာရမတို့အမှန်တန်ဒီကြီးရဲ့ကျမ်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လည်းဖြစ်ပြန်တယ်ဆွေမျိုးတွေလည်းအမှန်တန်ထောက်ပြန်တယ်ဒီပုဂ္ဂိုလ်များတည်သွားတဲ့ခါကျတော့အိုးဒီမတရားကြီးမှာနေရမကြတဲ့ပုဂ္ဂိုလ်ကိုလုတ်ဒီတိုင်းဟိုသူနဲ့ပြီးတော့လုတ်လိုက်တဲ့လုတ်မှာတော့မလို့ကိုယ်မနဲ့ကြမရမဲ့အောင်များတယ်ဆိုတာရှင်းကြကြပါအဲ့တော့ဘုရားဓမ္မတို့မီးနေရင်ဘာဖြစ်မလဲမမီးပဲဒါပြန်မနဲ့ဒီကကျုပ်ဒီဘာဖြစ်ဖြစ်မတုံမလို့ငိမ့်စိမ့်အေးအေးစစ်စစ်နဲ့နေကြပါလေဆိုလို့သူတို့တခုမပြည့်ဘယ်တော့မှမနေဘူးတလုံးကလုံးနေမှာပဲဆိုတော့ပေါ်ကြပါလားဒါငရဓမ္မတွေငါတို့သုတ်ပုံကြီးပေါ်လားငါတို့ကအငိမ့်ကမနေတတ်ဘူးကျုပ်ကဘာဖြစ်လဲအငိမ့်ကမနေတတ်သူ့သိခင်တတ်တယ်ပြောတယ်သုတ်တယ်လို့သိပြီလားဘယ်နဲ့ကြောင်းပါလဲသုတ်တယ်လို့ပါကိုသားမဟုတ်ဘူးမကိုသားရဲ့ကျုပ်ကမှတ်ထားတာဘာဖြစ်တယ်လို့ပါလဲတယ်လုတ်ချင်တာဟုတ်ကဲ့ငိမ့်ကိုမနေချင်တဲ့ဥစ္စာတွေသေပေါ်ပါလားသိပြီလားသနာရိတ်ကြီးနဲ့တော့ဆက်တယ်ကွာတော့ဆက်တဲ့ခါကျတော့ဒီပုဂ္ဂိုလ်ကလည်းသူကအနိစ္စခန္ဓာကိုမဟုတ်ဘူးလားကိုယ်ရနာတဲ့ဒီတဲ့ဆိုတဲ့ခန္ဓာကိုမဟုတ်ဘူးလားခန္ဓာဖြစ်တဲ့နေတဲ့ခန္ဓာကိုအဲ့ဒီကြရင်ချင်းခန္ဓာနာပုတ်တဲ့ဘယ်လိုဖြစ်တဲ့ဟောဖြစ်တဲ့ဆိုလို့ရှိရင်ဟောပြမပြရတယ်ကလောက်တာမလောက်ဘူးလားလောက်ဘယ်နဲ့ကြောင့်လောက်တာလဲကွာသက်သာနေတော့သူ့ကိုပြီးတယ်သနာရိတ်နဲ့ပြီးတတ်တယ်ဘောကြလားဒါပြန်ဓမ္မတို့ဒိဋ္ဌိတတ္တသနာရိတ်နဲ့မိမိခန္ဓာဖြစ်စေသူတစ်ပါးခန္ဓာဖြစ်စေနှင်းနေတဲ့ပုဂ္ဂိုလ်ဟာသနာရိတ်နဲ့ပြီးနေတယ်တလိတ္တအများအားလုံးဟောဒီရင်းကြလားသနာရိတ်နဲ့ခန္ဓာတွေကိုမိ
မိခန္ဓာဖြစ်စေသာမိခန္ဓာဖြစ်စေကြောက်သေးတာလုံးမှာကွာဒီကောကငါတို့မပြီးဘူးငါတို့မပေါ့ဘူးမဆိုရင်ကြောက်သေးလို့များတယ်ဘာကွဲနေလို့မဆက်ဆက်လို့ဒီဆက်ဆက်တာနေရင်တော့ဖြင့်လုံးမှာပဲဆိုတာဓမ္မတွေရေးနေပြီလားဒါဆက်ဟောမေဒီနှစ်ခုကဘာလို့ဖို့ပြန်လဲပေါ့ဒါဘယ်လိုကြောင့်ဆရာဘုန်းကြီးကဖြစ်စေဘုရားခင်ကိုရမေကြီးကဖြစ်စေဒီနေ့တော့ရုပ်ဓာတ်ရေးပြီးဟောပါလေဆိုလို့ရှိရင်မင်းတို့လုတ်တယ်ဆိုတော့ဆက်တယ်ဒီအောင်လို့နေကြီးနေကြမယ်ဟမ်သူ့အတွက်ပတ်ပြီးသမီးသားနဲ့ပြည့်ရမယ်သူ့အတွက်ပတ်တဲ့ဒီချင်းတွေပြလိုက်မယ်မလားဘူးလားဆက်ဆက်လို့လုတ်ကြမှာပဲမလုပ်ဘူးလားအခုဒီနဲ့ဆက်ဆက်ပြီးတော့ရလို့ပေါ့မလားဘူးလားဘာသူဒီလည်းဒီလိုပြောတယ်မယ်ဆိုတဲ့ဝတ္ထုတွေကမရှိဘူးလားပြစ်လို့ပြစ်ကုန်တာသူဒီလည်းကြားတော့ဘာလို့ရောပြင်ရတာတော့တဏှာရိဆက်လိမ့်မိဗလားပေါင်းနိုင်လာတဲ့လောကကြီးတဲ့မှာတို့ကိုအငြိမ်မနေနိုင်တော့ဒုက္ခမျိုးစုံပြေးလေတယ်မြတ်ဘယ်သူပါလိမ့်လိမ့်မိဗလားဒါကြောင့်ဒီတဏှာရိမတည်တဲ့ကာလပတ်လုံးဓမ္မတွေငြိမ်ငြိမ်နေခြင်းရှိဒါဖြင့်ဒီဘဝကဘုဘဝကြာကြာနဲ့ဆိုဘုဘဝလှုပ်ဟမ်ဒီဘဝဟိုဘဝကူတာလည်းပြုတ်ကြတာပဲကွာသဘောကျလားအဲ့ဒါနဲ့ဟောမေတော့ငြင်းငြင်းမနေရတဲ့ဝတ္ထုသက်တွေသာရကကြီးနည်းနေဆက်သက်နေလို့သာပတ်ကြပြီတော့ကျမလားမိမိခန္ဓာနဲ့ဘုဒ္ဓနာရိနဲ့ဆိုတော့မိမိခန္ဓာအတွက်ပို့လို့မှာပဲမိမိခန္ဓာအတွက်မလုပ်ဘူးလားဒါမိမိခန္ဓာနဲ့ဆက်သွယ်နေရင်ဒါဖြင့်စဉ်းစားကြတာလောကကြီးတဲ့မှာဒီလိုတရားဓုကမရလို့ရှိရင်လုံးဝပုဂ္ဂိုလ်နဲ့မလုံးဝပုဂ္ဂိုလ်ဝိပညာလောက်တဲ့ပုဂ္ဂိုလ်ဘုံပဲသွားရင်းပြီလားလောက်တဲ့ပုဂ္ဂိုလ်ပဲသွားရိုင်းတယ်ပဲသွားတဏှာရိယာဟုတ်တာကိုဗျတဏှာဆရာပဲပြောတယ်ဗျဒိဋ္ဌိဆိုတော့ဒါနဲ့ဒီတရားတစ်ခုကြောင့်လောက်ပါတယ်ဆိုတော့ဒီတရားတစ်ခုတော့မစွန့်နိုင်လို့ပေါ့ဒါပြန်ဒီတရားတစ်ခုစိမံတော်တော့မခံရဘူးလားဒါပြန်ဘုရားခင်ကိုယ်တော်ကြီးကလက်သေးပေါ်မြေမှုန့်တင်တဲ့ငကတိကူမှာတုတ်ဆိုတာအာဒီဘာနာမာဝိမြေကြီးမှာရှိတဲ့မြေမှုန့်နဲ့ငါလက်သေးပေါ်ရှိတဲ့မြေမှုန့်နဲ့ဘယ်သူကများသလုံးဆိုတာနေတယ်မင်းတို့ကသူဖြေရတယ်လုတ်တဲ့ပုဂ္ဂိုလ်နဲ့မလုတ်တဲ့ပုဂ္ဂိုလ်ဘယ်သူများတယ်လုတ်တဲ့ပုဂ္ဂိုလ်ပဲသွားမလုတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်သွားမယ်ဆိုတော့ချိန်လို့ရသေးရဲ့ကဲသဘောကျကြအဲ့ဒါတွေဓမ္မတွေမဆက်ကြဟောနေရတဲ့အသိပဲကြားလို့ဆိုရင်မင်းတို့အနေဆိုတေဆိုအကြရုပ်ဖြစ်မှာစိုးလို့ဆရာဘုန်းကြီးကဟောနေရတယ်ဆိုတဲ့အသိပဲကိုဥက္ကပေါ်ကြလားခင်ဗျားကလုံးနေရမှကျင်တတ်တယ်ဟောကြတာလုံးနေရမှကျင်တတ်တာဟုတ်တယ်ကွာဘယ်သူမှမဟုတ်ဆိုရင်မေးလိုက်မေးတယ်ဘာဖြစ်လို့မင်းတို့မေးကြတော့တဏှာနဲ့ဆက်ခင်လေးရှိဟုတ်လားတဏှာလူဆိုတဲ့ဒိဋ္ဌိတွေရအောင်ရှိတော့မင်းကဒီလိုမျိုးလုပ်ဖြစ်သေးရဲ့မဖြစ်တော့သွားမင်းဘူးသွားမနေတဲ့ခါကျတော့လုံစားကြလည်းမရှိဘူးပြဝတ်ကြလည်းမရှိဘူးပြအိုးခင်ဗျားလည်းကြုတ်ပြင်စိတ်ကမကောင်းဘူးဆိုတဲ့စိတ်နဲ့လာကူလာဘူးလားဘယ်နဲ့ကြောင့်ဒီစိတ်တွေကကိုယ့်ကိုယ်နဲ့တရားဓမ္မတို့ဘယ်တော့မလာဘူးတဏှာဒိဋ္ဌိဆွဲသွားလိုက်တာနဲ့ဘာဖြစ်သွားအကုန်လုံးကြားကုန်တယ်ဆိုတာလေးပဲရှင်းမလားဒါကြောင့်လူကြီးလေဒီတရားမျိုးဝဲတယ်သုတ်နေတယ်။ဒါရင်လူကြီးလေဒီတရားမျိုးဝဲတယ်ပါလား။သုတ်လေလေပဲဆိုတော့ရင်းနေတာ။ငယ်တုန်းကတော့ကိုအတွက်နဲ့ကိုသားများအတွက်နှစ်ယောက်တာ။သာသမီတွေများလာတော့သူတို့အတွက်ပါလုပ်ရမယ်။သူတို့ကမိုးဖွားလာတယ်ကြီးတွေတိုးပွားလာတော့ဒါကြောင့်ကွာကြီးလေလေပါသုံးကြမယ်။လုပ်လေလေပဲကြတယ်လေ။ရင်းပြီလားတို့ကတော့လူကြီးဆိုတော့ဟေးမနေတတ်သွားပဲရင်းပြီလားမနေတော့သွားတယ်ပဲဒါလည်းရှိတာလည်းပဲသွားကြရှိသေးတယ်ဘယ်မှာသွားကြမသူကနေရာတိုင်းကလည်းဘာလည်းမကောင်းဒါလည်းမกินဟုတ်လားနည်းနည်းကလေးတွေကအဲ့ဒါဆုံးမျိုးမှမသိလည်းတို့သွားအောင်မယ်အဲ့ဒါနဲ့လောက်လိုက်တဲ့စက်မပြောပါနဲ့ဆက်တာနဲ့ကြလားမနေတော့ဒီကနေ့ကျဘာသာဘာဝနေလို့ရတယ်လူကြီးတွေကနေလို့ရရလားမရတာဘာလို့နေလို့မရတာပါလဲသက်သာနေတော့လှုပ်လို့သွားတာဟုတ်ကလားဒီလှုပ်သွားတဲ့ပုဂ္ဂိုလ်မင်းတို့ကသူတို့ကတော့လူကြီးစိတ်ကြည့်လို့တော်နေတယ်လို့ဆိုကြမလားလှုပ်များတယ်လို့ဆိုကြ
အလုံးများကွာဒေဝနဲ့နဲ့ကြတာပေါ့ကွာရင်းနေကြလားကဲဓမ္မတွေသဘောပါလားကဲဥက္ကဋ္ဌခဏဆောင်းဟောတယ်များအောင်မင်းတော့ဟိုတကယ်ကြီးလည်းမရှိပါသေးတယ်ခင်ဗျားတို့ကြည့်လိုက်ဒါဖြင့်သုတ်ပုံပေါ်ကြဒါဖြင့်ဘယ်နဲ့ကြောင့်သုတ်ပုံဆိုတော့ဝေးတာကြီးတာကလူရင်းတာမဟုတ်ဘူးဆက်ဆက်တာကလူရင်းတာဟောဆက်ဆက်ပြေချက်ချက်ကောင်းပါလားဆိုတော့ပေါ်ကြပါဒါဖြင့်နေတိတကဒီကန္နာမိမိကန္နာဖြစ်ဖြစ်သူဆက်ဆက်ပြေချက်ချက်ကောင်းပါလားဆိုတော့ပေါ်ကြပါဒါဖြင့်နေတိတကဒီကန္နာမိမိကန္နာဖြစ်ဖြစ်သူဘကန္နာဖြစ်ဖြစ်တဏှာရိတိနဲ့ပြင်းနေတဲ့ပုဂ္ဂိုလ်ကသလိတံလှုပ်ပြီးဟောပြီးလှုပ်ပြီးလေကြတာဟမ်သိမကောင်းပဲဖြစ်ရတာအမင်းစားဖြစ်ရတာမလာကြဘူးလားလာကြတယ်မကောင်းတာဘူးလေကိုမလာဘူးနဲ့အဲ့ဒါဘာလို့လာလဲဒါဖြင့်ဘုရားကဟောလိုက်နိဗ္ဗာန်ရဲ့ကြောင့်ဟောမယ်တဲ့ကိုကတောင်းခံခဲ့ဘူးလားနေတိတကသလိတံမင်းနေဟုတ်မယ်ကွာအနေတိတကသလိတံနဲ့သနာရိနဲ့မဆက်ရှိနဲ့ဘုခန္ဓာနဲ့ဖြစ်ဖြစ်သူ့ဘခန္ဓာနဲ့ဖြစ်ဖြစ်မဆက်ရပါတယ်မဆက်ရမလို့ဘူးဒါလည်းပါတယ်ဘာနဲ့မဆက်ရသနာရိနဲ့မဆက်လို့ရှိရင်ကဲတရားဓမ္မတို့မဆက်ရင်ပါတယ်ကဲမဆက်ရင်မလုပ်ဘူးဆိုတော့ဘုရားကဟောသွားတော့လည်းလိုက်တာပေါ့မဆက်အောင်ဘယ်နဲ့လောက်အောင်မလုပ်ဆိုတဲ့ဒီပဲကျမ်းနေတယ်ကျမ်းနေတော့ဒီဟောမင်းတို့ကကိုယ်တဏ္ဍာကိုကြည့်ပြီးဒီကလားမင်းတို့ကကြည့်နေတဲ့ခဏခဏပြက်နေတာလေမင်းတို့ကဓာတ်လို့ရှိလို့ရရင်ဓာတ်လို့ရှိလို့မရဘူးဩဒါမပိုင်မဆိုင်တာပဲမလာဘူးလားမပိုင်မဆိုင်တာမှသိသွားသိသွားတဲ့အချိန်ကျတော့မပိုင်မဆိုင်တာမို့မပိုင်မဆိုင်တာဘယ်လိုခင်တယ်လို့သုံးသပ်ကြည့်ရမပိုင်မဆိုင်တာကိုရင်နာလုတ်တဲ့ဒိဋ္ဌိကိုရှိရဟောဒါဖြင့်ဖြစ်ပြီးပြည့်နေတာလေကအမှန်ကန်မြင်တဲ့ပုဂ္ဂိုလ်ကြတော့သနာရိကပြုတ်သွားပြုတ်ဘူးလားသနာရောဖြစ်ပြီးပြည့်နေတာခင်သေးရလားကွာဒါလေးကငါလို့ပဲခင်သေးရဒါဖြင့်သနာလည်းမခင်ဟုတ်နာလည်းမခင်ဆိုတော့သနာလည်းမခင်ဆိုတာကသနာပြုတ်နာလည်းမခင်ဆိုတာဒိဋ္ဌိပြုတ်ဒါလည်းကျင်းတော့ပါအဲ့ဒီကတော့ဖြစ်တဲ့ဒါမြဲနေတဲ့ပုဂ္ဂိုလ်ကြတော့ဘုရားလို့ဘုရားရှိလို့မှဒီခန္ဓာကြီးထဲမှာဖြစ်ပျက်ကိုခရလာတာလည်းမရဘူးရကြပါမင်းတို့တဏှာဒုက္ခပေါ်တယ်ခဏကြည့်ကြတယ်ဒုက္ခပေါ်ဘယ်စိတ်ပေါ်ပေါ်ပြက်သွားတော့ဘယ်ဟုတ်ပေါ်ပေါ်ပြက်သွားတယ်ဒီမြင်နေတော့ပိုင်လို့ဆိုင်လို့ရကုန်တဲ့တရားမဟုတ်ဘူးလို့ဟောမလို့ဝေဘာမလာဘူးဝေဘာလာတဲ့အခါကျတော့ရှင်းပြန်ပိုင်လို့ဆိုင်လို့မရဘူးဆိုတဲ့ကပိုင်ခြင်းတဲ့တဏှာပဲရှိသေးတယ်ဆိုင်ခြင်းတဲ့ဒိဋ္ဌိအဲ့တော့သူကလည်းသူဖြစ်တာမတတ်နိုင်ဘူးဆိုဆိုင်ပြီးတော့လည်းလှုပ်သေးရတယ်ဒါကြောင့်သက်တော်မှုရှိသေးရလားတဏှာရိတိနဲ့သက်တော်မှုမရှိတော့ဘာတဲ့ဓမ္မမလို့တော့ဘူးကွာဓမ္မတို့ဘာတဲ့မလို့တော့ဘာဖြစ်လို့ပါလဲမဆက်ရမလားဓမ္မတို့မဆက်တော့ဘာတဲ့မလို့တော့ဘူးဟောဒါဖြင့်မင်းတို့ရှုပ်နေတဲ့ပုဂ္ဂိုလ်မှာဖြစ်တဲ့တရားဟောဒီဘုရားတို့ဘုရားရှိလို့မှမရပါလားတကယ်အနတ္တတွေပါလားဘုရားပိုင်လို့ဘုရားဆိုင်တာမဟုတ်ပါဘူးသူသဘောနဲ့သူကသူ့အကြောင်းတိုက်တယ်လို့ဖြစ်လာတယ်အကြောင်းချုပ်လို့အကျိုးကချုပ်သွားတယ်မဆိုနိုင်ဘူးဖတ်တာဖြစ်လို့ဝေဒနာဖြစ်တာပဲဖတ်တာချုပ်လို့ဝေဒနာချုပ်တာပဲဒါလေးဝေဒနာထားပါတော့ဓမ္မတို့နော်ဖတ်တာဖြစ်လို့ဝေဒနာဖြစ်တာမဟုတ်လားကွာဖတ်တာချုပ်တော့ဘယ်သူကမှချုပ်ပါမခိုင်းဘယ်သူကမှလည်းမင်းတို့ကဩဇာနဲ့ဖြစ်ပါလို့ပေါ့သက်တော်မူပြသက်တော်မူပြသွားတယ်ဆိုတော့ငါရိဒီသွားတယ်ဆိုတဲ့လေးကိုပြောချင်တယ်မြင်ပြီလားဘာဖြစ်သွားလဲနမယနဲ့ဝိရလေးကလွယ်ရောက်ကြလားတဏှာရိဆက်နေလို့ရှိရင်ဘယ်မှာနေလို့ဟုတ်တာဟုတ်ကလားအဲ့တော့တဏှာရိအခုဒီမိမိခန္ဓာနဲ့အနည်းဆုံးတဲ့ခန္ဓာသူကောနဲ့သူဖြစ်ပြီးသူကြောင်းတိုက်တယ်နဲ့သူဖြစ်အကြောင်းတိုက်အကြောင်းချုပ်လို့ကျိုးချုပ်သွားတာပဲလို့မင်းနဲ့ညာထဲမှာဒါလေးဖြစ်ပြမြဲနေတယ်ကွာတဏှာရိရှိသေးရဲ့မရှိတော့သူကဘယ်လိုဖြစ်ဖြစ်မင်းတို့ကဒီကနေလုပ်သေးရဲ့ထိုင်ကြည့်နေတာလားရှိတော့လုပ်သေးရလားဘယ်လိုကတော့ထိုင်ကြည့်နေကြည့်နေလို့ရ
လားတဲ့ခန္ဓာကယူနှံဖြစ်သွားတယ်တခါလေသိချင်လို့သွားချင်လို့သိကြချင်လို့မလာဘူးလားဒါကလည်းကြောက်ပါလေပြီးဆက်ဆက်နေတဲ့အတွက်လုပ်တယ်ဆက်ဆက်မှုမရှိတဲ့ခါကျတော့ဒါကြီးလေကောင်းတဲ့တရားပါလားဒါကကိုရမကြီးဟောတာဒကာဓမ္မတို့အမတန်နဲ့တဲ့တရားပါလားလို့ပတ်သက်ဆိုလိုက်တာဒါဖြင့်မလုပ်တော့စကြဝဠာမလုပ်တော့ပါဖြစ်တယ်ကဲမလုပ်ပါဘူးဗျာတဏှာလေးတည်းသူကသူပြသူကသူပြဒါကိုလည်းကြည့်ရလို့ထိုင်ကြည့်နေပါပြီဒါဖြင့်မနုပဒနာရှိတယ်ထိုင်တာရှိညံ့မလားထိုင်တာရှိကိုယ်ကလည်းရှိပါဖြစ်နေတယ်ကြည့်ပေးတို့ကလည်းကြည့်တဲ့အခါကျသူကြောင့်တိုက်တယ်လို့သူဖြစ်နေတာရှိပါဘူးသူကြောင့်ချုပ်သွားလို့သူကျိုးချုပ်သွားတာကောဥမာဝေဒနာရှိတဲ့ဘက်ကပြင်ဖတ်တော့ဖြစ်လို့ပါဖြစ်မှာဖတ်တော့ချုပ်တော့သူလူဖြစ်တော့သူချုပ်တာကိုမနုကဘာမှလာနေစဉ်းစားတာရှိသားနဲ့ရှိပါကြမလို့ပါဘူးဒီတိုင်းနဲ့ရှိနေသဘောကျလားဒီတိုင်းရှိနေတော့လှုပ်သေးရတာလည်းကတော့ဒီနပ်ဟောတယ်အနတ္တသလုံးအနိစ္စသလုံးဒုက္ခသလုံးအနတ္တသလုံးပိုင်ရင်ပဲလှုပ်နေဘူးလားအဲဒီတော့ဒီဘက်ကအမှန်လို့တော့သူ့ကိုဒီနေ့ဆက်သွယ်နေတော့ကတော့မလှုပ်ဘူးလားတဏှာလေးနဲ့ဆက်သွယ်နေတော့လှုပ်တယ်နော်ဒီဘက်ကအားလှုပ်ဘုဒ္ဓနာလေးနဲ့မဆက်သွယ်တော့ဓမ္မတော့အနိစ္စတ္တသတိတဏ္ဍအနိစ္စတ္တဓမ္မရိတိနဲ့မိမိဝေဒနာခန္ဓာတွေနဲ့ဆက်သွယ်နေသောပုဂ္ဂိုလ်ဟာသတိတံလှုပ်ခြင်းနဲ့သူကသူပြည့်နေတာသူကသူပြည့်နေတာကျွတ်တော့ပါဆိုင်လုံးဆိုပြီးကြီးမြတ်ရှိနေမှာပဲလှုပ်သေးတယ်အဲ့ဥပဒနာရှိကြကြပါလားဒါပြန်ဥပဒနာရှိဆိုတော့ပုဂ္ဂိုလ်ရှိတယ်လားသူတော့သူပြည့်သူတော့သူပြည့်နေတဲ့ဥစ္စာကိုကသိသဘောနဲ့ရှိနေမှကြည့်လားဥပဒနာရှိနေကိုသိချပြတာပဲခင်ဗျာဒီကကြီးလိုက်နားလည်းကြပါလားဓမ္မတို့ဥပဒနာရှိဆိုတာဒီကိုကသိပြီးဝရိယကြီးစိုက်ပြီးဒီကလာအခုကြလေကြီးကျိုးစားနေရမှာလားသူသဘောနဲ့သူပြည့်သူသဘောနဲ့သူချုပ်နေတာလေးကိုသူ့ရိပ်ကြည့်နေုံပဲဆိုတာသဘောကျဒါဖြင့်ဥပဒနာလုပ်ဒီကားလို့ဆိုရင်ဒကာဓမ္မတို့ခန္ဓာဤသဘောဝေဒနာခန္ဓာပြန်ဝေဒနာခန္ဓာဤသဘောသူသဘောပဲလို့ပါလိမ့်မယ်ကြည့်ုံပဲကျန်မလားဒီဘက်ခန္ဓာဖြင့်ဒီဘက်ခန္ဓာရှိတဲ့ရုပ်ရှိတဲ့ပုဂ္ဂိုလ်ဒီဘက်ခန္ဓာသဘောဘယ်လိုပါလိမ့်မယ်လို့ဘောပြီးထိုင်ကြည့်တော့သူကမပိုင်ကြောင်းသူကမပြောဘူးမပိုင်ကြောင်းသိတဲ့အခါအော်မပိုင်ကြောင်းပဲမင်းကသိတယ်ပြင်ပါမလို့ကျန်မလားသူကမပိုင်ကြောင်းပြနေလို့ရှင်မင်းကဘာလုပ်ရမပိုင်ကြောင်းကသိနေဖို့ရေးကြည့်တယ်သူကပြည့်ပြည့်တာကြတော့အော်ပြည့်ပြည့်နေတယ်လို့သိနေသဘောကျလားသူကပြည့်ပြည့်ဒုက္ခရောက်သွားတဲ့အခါဒုက္ခရောက်သွားနေတယ်လို့သိလိုက်ရုံပဲဒီပြည့်ပြည့်ကြီးကိုတားမရဘူးတော့တားမရဘူးလို့ပဲတားမရတဲ့တရားဒါပဲဘူးလို့ဒါလည်းသိဘာမှခရုံးကျနေတယ်လို့သိလားဒါပေမဲ့ဘယ်နဲ့ကြောင့်ဥပဒနာခရင်ပေါက်ကြပါလိမ့်မလို့ဆိုရတော့ခရုံးကျနေတဲ့ပုဂ္ဂိုလ်များတယ်ဥပဒနာကိုယ်တိုင်နဲ့တော့ဗမင်းကြကျိုးစားတော့မရဘူးအလုံးအောင်ကျိုးစားမှဆိုတော့ဘုံကြည့်ရမှာလည်းတစ်မျိုးအားစိတ်ကပိုးနေတာကမောင်ပါမိဘနဲ့နေတယ်ညာနေတယ်ရပါဒါပြန်ဝရိယလုံးတော့ဥစ္စာပဲလာသွားတယ်မရဘူးရပါမလားဝရိယလုံးမနေဘူးအဲ့ဒါပြန်ဓမ္မတော့ဥပဒနာရှိနေဘုရားဒီနေ့ပြောပြီသဘောကျပါလားကဲဥစ္စာဘယ်လိုရှင်းလဲဘယ်လိုရှိကြမလဲဓမ္မတော့ဥက္ကနာဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာရှိတယ်ဟုတ်ကလားဘယ်လိုရှိကြမလဲထိုင်ကြည့်ဉာဏ်နဲ့ထိုင်ကြည့်နှလုံးမကြည့်ထိုင်ကြည့်သဘောကျထိုင်ကြည့်နေတော့ဟောမယ်သူကဘာပြောမှာဒီကကသူမပြောဘူးသူသဘောတာပဲလို့သူကပြောတယ်သူသဘောတာပဲဆိုတော့မင်းတို့ကသူသဘောကဒါပဲကိုလို့သိကျန်မလားဒါပြန်ဘာလို့ဆက်ကြည့်သေးလဲသူသဘောကဒါပဲကိုလို့သိရင်ပြီးတာပဲဒါကသူသဘောသိတာညာကဆိုနိုင်မလားဒါပြန်ဒါကဝေဒနာဤသဘောဒါကသိတဲ့သဘောဒီလိုမနေဘူးလားဒီလိုကြည့်နေတဲ့အခါကျသူသဘောကိုမင်းတို့ကောင်းကောင်းမသိဘူးလားဒါနဲ့သူသဘောဟာငကူကတို့ရဒီလိုမထင်ဘူးငကူတို့ထင်နေတာကဒေါသကကိုပြည့်ရင်သူကဒီလိုထင်တယ်ဩဇာကဟုတ်ရဲ့လားဩဇာကမဟုတ်တော့ဘူးတဲ့သူသဘောနဲ့သူနေတာကဟုတ်ခင်ဗျားတို့နဲ့ဘယ်လိုများဩဇာကသဘောနဲ့နေရလားမနေတဲ့အခါကျထိုင်ကြည့်နေတဲ့အခါကျတော့သူကထိုင်ကြည့်ခံရတာဒီကထိုင်ကြည့်နေတဲ့အခါကျတော့သူသဘောနဲ့သူဖြစ်ပြီးသူသဘောနဲ့သူပြည့်လား
ဘုရားလည်းဘုရားသေးလို့ဘုရားပိတ်လို့ဘုရားပြန်တော့မှမရပါလားလို့ခိုင်းတာကြည့်ကျဲမလားဥပဒနာရှိနေမှာပြန်ဒကာကြီးနေတာအသိဆက်ပြောနေတာပဲအဲ့တော့သိပြီဆိုတော့ဒီမဆိုင်ပါနဲ့ဒကာရမတို့ခိုင်းကြည့်သဘောသာပပပေါင်းနေရနောက်ပါဒကာရမတို့ဘယ်လိုလုပ်ကြမှာလဲခိုင်းကြည့်ပဲအဲ့ဒါကဘာမှမခိုင်းကြည့်ရတာကပြမနဲ့နေကြီးကြလို့လေလားဥပဒနာလို့ပါတော့ပြင်းနဲ့လုပ်ပါလားလို့ညာမင်းတို့ကသင်နေလက်ရှင်ပြီလားအဲ့ဒါကြည့်နေတော့မင်းတို့အိမ်ဘဝတောင်မှမော်တော်ကားသွားပြန်ကြည့်နေသေးတယ်ဆိုအဲ့ဒါကြတော့ကြည့်တယ်ကိုယ်ခန္ဓာလေးထိုင်ကြည့်တာတော့မင်းတို့ကမကြည့်ဘူးဟမ်ဘယ်မှာတော့တဲ့ကဲတော့မော်တော်ကားလေးသွားပြန်ပြီးဘုရုပါသွားတယ်ပြန်လာပြီးဘုရုပါသွားတယ်ဒါတော့ထိုင်ကြည့်တယ်ကွာကိုယ်ခန္ဓာလေးကိုထိုင်ကြည့်နေလိုက်တဲ့ခါကျတော့ရှင်းကိုယ်ခန္ဓာသဘောကိုသိရဘူးလားသိတဲ့အခါကျတော့ကိုယ်ခန္ဓာမဟုတ်ကြောင်းသူကမပြောဘူးလေဒါပြန်ကိုယ်ခန္ဓာမဟုတ်ကြောင်းပြောတဲ့ကမင်းတို့နဲ့မဆိုင်ဘူးဆိုတဲ့အနတ္တခန္ဓာကပြောရင်းနေကြလားသူကပြောတာတော့ခန္ဓာကပြောတဲ့အခါကျတော့ခန္ဓာကပြောတာကိုအော်သူကဒီလိုကိုလို့မင်းတို့ကသိပြလိုက်တော့ခါကြလို့ပြန်မင်းတို့လုတ်တဲ့ရှိသေးလားအော်သူကဒိန်းပဲဒိန်းပြီနေတာပဲဆိုတဲ့အိဗယ်မရောက်ဘူးအဲဒီလိုကြည့်နေတဲ့ဥစ္စာအနတ္တသိချပိုင်တဲ့ပုဂ္ဂိုလ်ကျမ်းလားလုတ်သေးရတာဓမ္မတွေဒါပြန်အနိတိတ္တသရိတာနာတိသနာရိတိနဲ့မသက်တော်ဘူးတဲ့ဒီဖြစ်ပြကြည့်နေတဲ့ပုဂ္ဂိုလ်မှာသနာရိတိသက်တော်ရမသက်တော်တော့ဒီခန္ဓာကြီးကဘာဖြစ်နေလဲလုတ်သေးရဟောမလုတ်တော့ဘာဖြစ်မလဲဆိုတော့ဘယ်တော့မှမလုတ်ဘူးလားတောင်းပြီမလုတ်တော့ဘာဖြစ်မလဲဆိုတော့မလုတ်တဲ့အချိန်မှာမင်းတို့ခန္ဓာကိုယ်ထဲမှာတဲ့ကိုယ်ရဲ့စိတ်ကရှိတယ်ကိုယ်ရဲ့စိတ်ကရှိတယ်နော်အဲဒီကိုယ်ဟာလည်းခံငြိမ့်နေတာစိတ်ကလည်းငြိမ့်သဘောကျကိုယ်ရောစိတ်ရှိနေတာဒါဖြင့်မလုပ်တဲ့ပုဂ္ဂိုလ်မှာကိုယ်ငြိမ့်စိတ်ငြိမ့်ရှိနေတာငြိမ့်အငြိမ့်မဲ့လို့ရဒါကြီးကအငြိမ့်မဲ့လို့ရဒါဖြင့်သူ့ဘောကိုထိုင်ကြည့်နေတဲ့ပုဂ္ဂိုလ်ကြီးအငြိမ့်လုံးမှုရကိုယ်ရောစိတ်ရောရှိနေတာကိလေသာထုတ်ပါကိလေသာတောင်မရှိတော့ပါဘူးကိလေသာမရှိကိလေသာရှိရင်သုံးမှာဘူးဗျာခုကိလေသာကငြိမ့်သွားတယ်ဆိုတဲ့အခါချုပ်ငြိမ့်သွားတယ်သိနေလားဒါဖြင့်ကိုယ်လည်းငြိမ့်နေတယ်စိတ်ကောကိလေသာကောကိလေသာဘူးနည်းလည်းငြိမ့်သွားတယ်ဆိုကိလေသာရှိသေးရဲ့ဟောဒါဖြင့်တပည့်တော်တို့ဒီကားလေးဆိုလို့ရှိရင်ကိလေသာငြိမ့်အောင်လုပ်ခြင်းလို့ရှိရင်ဖြင့်သူ့သဘောကိုမှန်မှန်သိငြိမ့်ရမလားသူ့ဘောမှန်မှန်သိရင်ပါတော့ငြိမ့်ပါပဲဆိုတော့ဓမ္မတွေကောင်းကောင်းရှင်းတယ်ဗလားဒါဖြင့်ခင်ဗျားတို့ဒီထိုင်ကြည့်တဲ့နည်းလေးကအတော်ပဲတပည့်တော်တို့သင်ရအောင်ပါပဲလားလို့ပြောဆိုနေနေတာကွာဒါဖြင့်ဥပဒနာလောက်ပါရဲ့တိတ်ကြောင်းတဲ့ရတယ်လို့ပြောဟုတ်ပါရဲ့လားဒီကောင်းမရလို့ဆင်းနေတယ်ဥပဒေရိမ့်နေလားဒီကောင်းရတော့ဘယ်လိုလုပ်ကြမလဲထိုင်ကြည့်ညာနဲ့ကထိုင်ကြည့်ဘယ်လုံးကတော့မကြည့်ဘူးဘာကြလဲညာနဲ့ထိုင်ကြည့်နေလို့ရှိရင်ခန္ဓာကိုယ်ကဘာပြောမလဲသူ့သဘောကိုပြောတော့လားသူ့သဘောကဘာလဲဖြစ်ဖြစ်ပြောဖြစ်ဖြစ်ပြောတော့မင်းကဘောင်းမြေတားကြည့်မဖြစ်နဲ့ဖြစ်မဖြစ်နဲ့ဆိုမင်းကတားဒါလို့မရတယ်မင်းကသူ့ဘယ်လိုသူ့လိုက်မင်းငါမပိုင်ဘူးဆိုတဲ့နတ်တာဆိုနေတယ်နတ်တာခါရပိုင်ပေါ့လားပိုင်သွားတဲ့ခါကျတော့ဘာဖြစ်မလို့စိတ်ကောကိလေသာငြိမ့်သွားတယ်ဆိုတဲ့ကဓမ္မတွေအနတ္တမြင်တဲ့ကိလေသာငြိမ့်ပါဘူးဘာကြောင့်အနတ္တထိုင်ပြီးဆက်လက်ပြီးကြည့်ပါဦးကွာငြိမ့်တော့ငြိမ့်ပါပြီဆက်လက်ကြည့်ပါဦးဆိုတော့ကြည့်ရတာပြန်အော်ဒီဆန်းလာပြီဆိုတဲ့အိမ်ကိုရောက်အဲ့ဒီချိန်မှာလဲကိုကတော့ငြိမ့်တာစိတ်ကကိလေသာရောငြိမ့်တာပဲတကယ်ကြီးတော့အနတ္တပေါက်ပြီးကြတော့မုန်းနေတော့ငြိမ့်တာပဲဟုတ်လားအိုးဒါကြီးကြည့်နေရတာသွားလိုက်ပေါင်းကောင်းမောင်းပြီဒုက္ခပဲကိုယ်ဒုက္ခကိုကြည့်ခိုင်းတာပါလားလို့ဆိုတာတော့ပြောကြဘုရုဒုက္ခဘုရုကြည့်ခိုင်းတာဒီဒုက္ခကြီးကိုယ်ဒုက္ခကိုကြည့်ခိုင်းလို့အခုတော့ပြန်ကိုယ်ဒုက္ခကိုသိပါပြီဗျာလို့ဆိုတော့ကိုယ်ရိပ်သိကြပြီရောက်နေတယ်လည်းကိုယ်ရိပ်သိကြရင်ဘာဖြစ်မလဲ
နေတဲ့တရားဓမ္မဇီယကိလေသာလည်းခုနကငြိမ်းုံမကတော့ဘူးအကုန်ကိုချုပ်ဘာကြောင့်ကိုယ်လည်းချုပ်စိတ်ကောကိလေသာရောချုပ်သွားပြီးကြတော့မဲ့ကျင်မဲ့ကြရင်တော့ဝန်နေလိမ့်နေကြလားမဲ့ကျင်ရောက်တဲ့အခါကျတော့တရားဓမ္မတို့တဲ့အများတို့ဒီခုနကချုပ်ချုပ်သွားတာဒီနိရောဓဖြစ်မှာလေချုပ်ချုပ်သွားတာဒုက္ခသစ္စာဒီနေရာအစားထိုးတာကဒီဘက်ကအငြိမ့်နေကုန်တရားဓမ္မတို့သံဃာနဲ့ကြောက်ပြီးဒီကလာရုပ်ရောနာရောကြောက်ပြီးကိလေသာရုပ်ရောနာရောကိလေသာရောကြောက်သွားညံလေးတင်ကျန်နေတာကမက်ကဖြစ်ပြီဗျာဘာကြောင့်ကိလေသာရောကျုပ်ဖြစ်သွားပြီရှင်းမလားဘုံတော့မကုန်ဘူးဒီကတဝက်ကျန်နေတယ်တရားဓမ္မတို့နော်လက်ပြန်မှဆက်နေကြ